ဒီနေ့မှာတော့ထူးဆန်းတဲ့လူသားမှုတွေနဲ့အခင်းဖြစ်ရာနေရာမှာတွေ့နေရတဲ့ဝင်းနေဖိတ်စာပို့စကတ်လေးတွေကြောင့်ဝင်းနေလူသားသမားလို့နာမည်ကြီးနေကြတဲ့ဂွင်းဆက်လူသားသမားကိုရှာဖွေဖော်ထုတ်ဖို့ကြိုးစားနေကြတဲ့စုံတော်ကြီးတူရဲ့ဂျာကတစ်ဖက်နဲ့တစ်ဖက်အားပြိုင်မှုတွေကိုစိတ်ဝင်စားဖို့ရလှည့်ကွက်တွေနဲ့ရင်သက်လှိုင်မောစွာစောင့်ကြည့်ရမယ်တဲ့တဲ့ရင်ဖို့မှုကင်းစကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ recap out channel ကိုကြည့်ရှုအားပေးကြတဲ့ပြည်သားအားလုံးမင်္ဂလာပါအိန္ဒိယစကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ recap out channel နဲ့နိုင်ငံတကာစကားဆုံးကိုတင်ဆက်ပေးသွားမယ် Recap House ID Channel တို့မှာစကားကောင်းလေးတွေကိုကြည့်ရှုနိုင်မို့ Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာဇလံလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်ဇလံလေးမစတင်ခင်မှာ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေရဲရရှိကြီးအိုစလာဇနီးသမီးဖြစ်သူတို့နဲ့အတူသူတို့ရဲ့အိမ်အစ်စ်လေးကိုပြောင်းရွှေ့လာခဲ့ပြီးတညမှာတော့သမီးငယ်လေးကမွေကြီးတာရှာကပုံမြင်ပြောပြဖို့တောင်းဆိုခဲ့တဲ့အခါအိုစလာကပညာရှိကြီးရှရန်ကီကဘီရင်ကြီးပါရီရှစ်ကို9ရက်အတွင်းမွေးကြိုက်တရားချိန်စာတိုက်ခဲ့တယ်။အရန်ကြောက်သွားတဲ့ဘီရင်ကြီးကရေကန်ကြီးတစ်ခုရဲ့အလဲမှာတာဝါအိမ်ကြီးတစ်လုံးကိုဆောက်ပြီးမွေးမကြိုက်အောင်ဂယူဆိုင်နေထိုင်နေခဲ့တယ်။ဒီလိုနဲ့9ရက်မြောက်နေဝင်ခံကြီးချိန်မှာတော့ပုံနာတွေကဘီရင်ကြီးစီကိုတစ်သီးတွေယူဆောင်ရင်းရောက်ရှိလာခဲ့ကြတယ်။အဲဒီမှာပဲဘီရင်ကြီးကတစ်သီးတစ်လုံးကိုကောက်စားခဲ့လိုက်တယ်။ဘီရင်ကြီးမသိလိုက်တာကမွေးကြီးတာရှာကတစ်သီးထဲမှာပိုးကောင်လေးဖြစ်သွင်ပြောင်းပြီးတော့နေခဲ့တာကိုပဲလို့ပြောဆိုခဲ့တဲ့အခါသမီးငယ်လေးဂျင်းနီကဒါဆိုပုံမြင်လေးရဲ့သင်ကန်းစာကဘာလဲလို့နားမလည်စွာနဲ့မီးမြန်းနေခဲ့ချိန်မှာပဲအူစလာရဲ့စီကိုဖုန်းဝင်လာခဲ့ပါတော့တယ်။ဇနီးဖြစ်သူအာနီရှာကကျမတို့ဒီကိုပြောင်းလာမယ်လို့သူများတွေကိုရှင်ပြောလိုက်သေးလားလို့မီးခဲ့တဲ့အခါအူစလာကငါလဲဘသူ့ကိုမှဖုန်းနံပါတ်မပေးထားပါဘူးလို့ညီးတွားလိုက်ရင်ကဖုန်းကင်ခဲ့တဲ့အခါတစ်ဖက်ကဇရာကျွန်တော်တို့ကမိုနာရဲ့စကန်ကပါဇရာရဲ့အားလည်းရဲ့ဆိုတာကိုသိပေမဲ့ကိစ္စကအရေးကြီးနေခဲ့တာကြောင့်ဆက်လိုက်ရတာဆရာနိုင်ငံသားအင်အားတကူမှအင်္ဂလိပ်လူမျိုးနှစ်ယောက်အသက်ခံလိုက်ရတယ်နိုင်ငံသားကြီးဝင်ကြီးဌာနနဲ့ပတ်သက်နေခဲ့တာကြောင့်ဆရာလာကြီးမှဖြစ်မယ်လို့အကြောင်းကြားလာခဲ့တာကြောင့်အိုစလာကလည်းဇနီးဖြစ်သူနဲ့သမီးအားနိုင်ဝတ်အတွင်းကိုပြန်လာခဲ့ပါမယ်ပစ္စည်းတွေနေရာချထားကြလို့ပြောဆိုလိုက်ကအခင်းဖြစ်ရာနေရာကိုတွားရောက်ဖို့ထွက်လာခဲ့ပါတယ်အိုစလာကကားကိုမောင်းနှင်လာခြင်းကအရာရှိသပည့်ဖြစ်သူရာဗီယာဖုန်းဖြင့်ဆက်သွယ်ခဲ့ပြီးမင်းဘာလုပ်လိုက်တာလဲရာဗီငါမမိသားစုနဲ့ပန်းဖြေဖို့တောင်ပေါ်မှာအိမ်လေးကိုဝယ်ပြီးပစ္စည်းတွေတောင်နေရာမချရသေးဘူးဒေသခံရဲစခန်းကခေါ်နေပြီငါအိမ်ရဲ့ဖုန်းနံပါတ်ကိုဘသူတောင်းတာလဲလို့မေးလိုက်တဲ့အခါရာဗီကကျွန်တော်တို့ဘသူ့ကိုမှမပေးခဲ့ပါဘူးဆရာဆရာဘယ်သွားမယ်ဆိုတာကိုတော့ဘသူမှမသိဘူးလို့ပြောဆိုလာခဲ့တာကြောင့်တကူကူကမှားနေပြီဆိုတာကိုရိတ်စားမိသွားခဲ့တဲ့အိုစလာဇနီးနဲ့သမီးကိုစိုးရိမ်သွားခဲ့ပြီးအိမ်ကိုအမြန်ပြန်လာခဲ့ပေမယ့်သူရဲ့အိမ်ထဲမှာတော့ပစ္စည်းတွေကရှုပ်ပွားပြန်ကျဲနေခဲ့ပြီးဇနီးနဲ့သမီးဖြစ်သူကတော့ပျောက်ချင်းမလားပျောက်ဆုံးသွားခဲ့ပါတော့လေအဆိုအားဖြစ်ပျက်တွေဖြစ်သွားခဲ့ပြီးတိတ်မကြခင်ပါပဲအူစလာကတရားခံဖြစ်သူကိုဖမ်းမိခဲ့ပါတရားခံဖြစ်သူကအရင်တုန်းကဆရာအူစလာကကျွန်တော်ကိုဖမ်းပြီးထောင်ထဲကိုထည့်ခဲ့ဘူးလေအဲဒီတုန်းကကျွန်တော်ကအင်ဂျင်နီယာအကြောင်းကိုတက်နေတာကျောင်းစရိတ်အတွက်မူရစ်စည်းဝါးတွေကိုတည့်ဆောင်ခဲ့ရတယ်ဒါကိုဆရာအူစလာကဖမ်းမိခဲ့ပြီးထောင်ထဲမှာ9နှစ်နေခဲ့ရတယ်အဲ့ဒီတော့ကျွန်တော်ရဲ့အနာဂတ်တွေမိသားစုရဲ့တိတ်ခါတွေပါအားလုံးကကြဆင်းကြရတယ်။ဒါကြောင့်လဲဂလက်စားချစ်ခြင်းကလွဲလို့ကျွန်တော်မှာရွေးချယ်စရာမရှိခဲ့ဘူး။အချိန်ကြာကြီးဆရာအိုစလာရဲ့နောက်ကိုနောက်ရောင်ကန်လိုက်ဆုံဆန်းခဲ့တယ်။နောက်ဆုံးတော့သူ့ကိုလှည့်စားပြီးမူနာကိုအမှုကိစ္စတစ်ခုနဲ့ဖြတ်သွားခဲ့ချိန်မှာကျွန်တော်ကသူ့အိမ်မှာကျန်နေခဲ့တဲ့ဇနီးနဲ့သမီးကိုပြန်ပေးဆွဲခဲ့တယ်။အဲ့ဒီအချိန်ကျွန်တော်ကမူရစ်စေးဝါးတွေအလွန်ကြုံကိုတုံးထားခဲ့တော့အသီးစိတ်ကကင်းမဲ့ပြီးသူတို့ကိုတောထဲမှာပဲခုတ်ထစ်တက်ဖြတ်ခဲ့မိတယ်။ပြီးတော့ပလတ်စတစ်နဲ့ထုတ်ပြီးတနည်းအားမှာမြုပ်လိုက်မိတယ်ဆိုတာကိုပဲသိတော့တယ်။ဘယ်နေရာမှာလဲဆိုတာလဲကျွန်တော်ကမမှတ်မိတော့ဘူး။အဲ့ဒီချိန်ကျွန်တော်ရဲ့စိတ်ကတာမန်အခြေအနေမှာရှိမနေခဲ့ဘူး။ဆရာတို့ကျွန်တော်ကိုဖမ်းပြီးပြီးမှအသည့်စိတ်ကပြန်ဝင်လာခဲ့တာလို့တရားခံဖြစ်သူဗီနီကပြောဆိုခဲ့ပါတယ်။အိမ်သားမှာဗီနီရဲ့ကားကိုမြင်လိုက်ရတဲ့အိမ်ဆောင်ပါလာနီကသတင်းပေးလာခဲ့တာကြောင့်ကားနံပါတ်နဲ့ဖုန်းကိုခြေရာခံပြီးသွားခဲ့ပြီးဗီနီကိုသူ့ရဲ့ကားနဲ့တူဖမ်းမိခဲ့တာဖြစ်ပြီးဗီနီရဲ့ကားနောက်ခံထဲမှာတော့အူစလာရဲ့ဇနီးနဲ့သမီးတို့ရဲ့သွေးတွေပေးချန်နေခဲ့တယ်အဝတ်အစားတွေနဲ့အတူသွေးစွန်းနေခဲ့တယ်ဒါနဲ့ပစိန်တလက်တို့ကိုပါတွေးရှိခဲ့ရတာလည်းဖြစ်ပါတယ်ဖမ်းမိခဲ့တယ်တရားခံဗီနီကအဲ့ညာကစီးတွေကိုအလွန်ကျွံတုံးခဲ့တာကြောင့်ဘာတွေလုတ်ခဲ့မှန်းမမှတ်မိတော့ကြောင်းနဲ့သူ့ကိုစီးတုံးခွင့်ပြုရတယ်အဲ့လိုမှမဟုတ်ရင်လဲသူ့ကိုစီးဖြတ်ဆန္ဒတစ်ခုကိုခေါ်ဆောင်သွားပေးဖို့တောင်းဆိုခဲ့ပါတယ်အဆိုပါဖြစ်ပျက်ကြောင်းရဲဌာနအတွက်အလွန်ကိုတော့ပြီးအမှုလိုက်ရမှာကြော်ကြားတယ်အရာရှိအူစလာ
Song Shong Layare, Midazu, Satan Yari, Pienten, Jashi, Dwagega, Sicha, Yogago, Kanzani, Gayabai. Do ye yoga, Denitcha, Pumu, Suya Lagerado, Sia Wendy Riga, call you, Pyongya, Bigabi, Mie, Imbure, Yoga, Denitatani, Natashi, Pilabi. The cardly, Satan Yam Temariba, Pisari, Pulabi. Minga, Sita Pugole, Kauma Nida Suro, the Chad Kukugo, Lonely Mayame. See by Sayago Kananabi, show by Sayago, Ayon Sayame, Kanaguga, Mopan Lareka, and his own Kanalado, Ipio Nainabolu, Piosu, Champi Gabai. Uzlae, the Nagin Siawinigale, Naru Mingu, the Nagin Dionine, three pigeon. Pientene, Sija Yogane, Ipiore, with Nari John, a Shuemetangema, Umingiore, Lacanari, Minsima, Twiniari, Mimboago, Pianti Saubalu, Piosu, three pigay Chabai. The year Uzlaga, Sagan Tauperine, Tongji Ku, Twingu, Winyau Lagereka. Dawinja Yashichuga, Siabalu, Tilu Yazu Dadwe, Pasandri, Kokami, Sagam Puerigo, Juini Yaralelu, Mimiangedeka, Uzlaga, Pama, Piamepiogebe, Chenda Pedu, Vini Ne, Twisomu, Taunegu, Windwagebi, Vinia, Suba, Sada Rigo, Juimuigereka, Viniga, Sia, Chenogu, Tilu Machamaja, Layo, Juidetwa, Chisu Demare, Cheno Sibiabi, Atise, Pianwilagebi, Siae, Senine, Migo, Bari Locale, Cheno de Gego, Mamma Midorabasia. Sia Genosi, Panaka, Lani O'Malley. Nebau Miazwa, Muyesi, don't swagger day. A choose that region, Geno Baguma, Mamma Midore, Dwale, the guest same Gaumabulo, when is one, eh? Piosu, Nigabai. Tanyamaro, Nibina, when I do Pide, Navea. Joma, Seaweed Kushiraja, Impian, Naujanigabi, Sneepiadu Mayaga, Navea, Fompian, Satuelagabi, Manapian, Shiem, Winnie Mola. Ingo, Mienpian Lagelu, Piosu, Nigay, Tachangra, Tarat Kugu, Jauma, Navea, Sangago. Pularu, Pika, Vangar Siga, Wintai Migabi, Ludioga, Siunga Mane, Manigo, Satue Lagerajan, Manigale, Navingo, Twayo, Tesongabi, Siun Kugu, Pusong Bigabai. Navingo, Siun Oji, Tauta Aronga, Quesi, Kuta Bigabai. Tauta Aronye, SM, Siun Gigale, Chiza, Pianle, Piense Murigo, Pulo Nigabai. Quesi Murebi, Three Piana Lagere, Navinga, Tuye Nabachar Kulo, Kansamu, Kime Nigerajan, Tailanswane. Ujuinigereka, Tauta Aronga, Quese Bigaza, Ayon Joga, Ane Lule, Pianano, Same Bubu, Piosu, Gabai. Aina, Navines, Nipia du Mayaga, Dumaya Jaye, Winnie Buedwa, Winnie Kegu, Twayo, Majagabi, Navingo, Winnie Bue, Pulopu, Siungu, Piana Gabai. Duma Navinchia, a canegu, Wimbo, the Kagu, Puinide, Camaro, Mayaga, Tailand, Jane, oh, he like Barore. Hobare, a canemaro, Duya need coup, Pianigabi, Navingaro, Grimboma, the Piani Gabi, Pibai. Ye Yashi Uzlaga, this only get a Navingo, Ticha, Susai Ginga, Telonza, Chugu, Shapu Nigabai. Lutat Maga, formerly in Chugu, don't you get through, Navinye, Pounginga, Duijogu, Dane, Lipiabi, Duitualonga, this on, Simian Gerale, Pibai. This only get a Navinye, Kaun Amaro, Busca Lid Kugu, Uzlaga, Tulayabi, Busca Temaro, Scabiora Canayame, Joshenwe, Winnie Li Pipazi Sure, Tusane, Sada Chugu, Tushilayabaro. Uzlaga, Seonga, CCTV, Matanwego, Yayubu, Chuza Gabimele, SM Seonga, Pinse Muri, Pulo Nigeraja, CCTV, Matanwega, Shimini Gabau. Sheriga, Tauta Aronganese, Seonga, Mauni, Manigu, Sisi Gejareka, Maniga Tugo, Lutioga, Fonsalu, Asidian Piede, Navingu, Twayo, Cosangera Pijani, Fonsade Tuguro, Matishi Babulu, Piosu Gabai. Sheriga, Manigo Sade, Fona Bagu, Sisi Gereka. Internet, Pini Gerago, Tushi Layabai. They sound to are Navine, Biba Rigaro, Tapia Dura, Jujong Miari, Pini Gabi, Pagin Piedu, Siawinji, Tauta Shiva Kumaga, Naru Tashiniroma, Gudami Tirago, Niarate, Bubi, Suare, Tokari, Mishiro Babudo, Weneswane, Piosu Nigabare. Navingo Sicile, Mugin Siawinjiga, Tu te sound to Araga, Tuitua Lomido, Te sound to Agera, Lutat Maga, Sibina Logane, Masene, Lutiawe. Toothpin Tuga, Canabira Bango, Toligo, Tiedu, Tuga, Quese Candle, Nepas Sati, Napachon Dago, Don't Pu Dagera. Dariga, Quese Siawene, Canane, Quese Muri, Loyen, Tone, Quese Dabe. Kempia de Niama, formerly in Sibiari, Quese Dane, Winnie Sudankadi, Twishi de Suro, Tusamine Bulalu, Mugin Siawiniga, Mimiangereka, Uzlaga, Kongoda, Nimpiani Migabai. Jeriga, Kimpia Boya, Tachankara, Taraniga, Sisa and Kuye, Matanrigo, Sisi Gideka, the Song Dware, Navin Pompe Dware Chain, Sua Drago, Chatan Dware, Garigo, Sisi Chishui, Navin Sangego, Time Nine, Garigo, Tota Gide, Camaro, Burula, Fika Vangane, Gongar Singo, Tripumi Getabai,
တညမှာတော့စာကြီးမွန်ဆိုတဲ့လူတူကဆိုင်ကယ်ကိုမောင်းနေလာခဲ့ချိန်မှာပဲတဖက်ကလူမိုင်းဆိုင်ကယ်သမားတစုကစာကြီးမွန်ကိုဒုတ်တွေဓားတွေနဲ့ထိုးခုတ်တိုက်ခိုက်ခဲ့ကြပါတယ်ဆိုပါအချိန်မှာပဲဘူရိုလာပစ်ကက်ဗန်ကားလေးကအဆူဝါနီယာကိုရောက်ရှိလာခဲ့တာကြောင့်လူမိုင်းတွေကထွက်ပြေးသွားခဲ့ပြီးဘူရိုလာကားပေါ်ကအနက်ရောင်ခေါင်းစွန်းနဲ့လူတစ်ယောက်ကဆင်းလာခဲ့ပြီးသူ၏လိန်လိန်ဖြစ်နေခဲ့တဲ့စာကြီးမွန်ဆိုသူကိုကားပေါ်ကိုတင်ကအနီနာကစေးရုံတစ်ခုမှချထားပေးခင်ကားကိုမောင်းထွက်သွားခဲ့ပါတော့တယ်စေယုံကိုတာဝန်ကျရဲရရှိတွေရောက်ရှိလာခဲ့ချိန်မှာတော့ဇေယဝင်ကသူ့တန်ရာတွေကတော့တတ်တာသွားပြီလို့ပြောဆိုခဲ့တဲ့အခါရဲတွေကလူမိုက်ဂီရီရဲ့လက်ချက်ပဲဖြစ်မယ်လို့ကောက်ချက်ချခဲ့ပြီးစာကြီးမွန်သတိပြန်ရလာခဲ့ရင်သူတို့ကိုဆက်သွယ်ဖို့ပြောဆိုခဲ့ပါတယ်။အဆိုပါညာညနေချိန်မှာပဲစေယုံနဲ့ကမီးတွေကပြတ်တောက်သွားခဲ့ပြီးစေယုံနာကိုဘူရိုလာပစ်ကက်ဗန်ကားလေးကပြန်လဲရောက်ရှိလာခဲ့ကားပေါ်ကခွဲစိတ်ခံသုံးဝတ်စုံကိုဝတ်ဆင်ထားတဲ့လူတူကဈေးလက်ဆွဲတစ်လုံးနဲ့တူစေယုံနဲ့ကိုတိတ်ဆိတ်ဝင်ရောက်သွားခဲ့ပါတယ်။အိမ်နောက်သူကမင်းမျောနေခဲ့တဲ့စာကြီးမွန်ရှိရာအခန်းတွင်းကိုဝင်ရောက်သွားခဲ့ပြီးစာကြီးမွန်ရဲ့တကောက်ကျော်ကသွေးကြောကိုခွဲစိတ်ခံသုံးတာနဲ့ဖျက်တောက်ပစ်လိုက်ပြီးခေါင်းရင်းသားမှာမွေးနေ့ဆုတောင်းပို့စကတ်လေးတစ်ခုကိုထားကပြန်လေထွက်ခွာသွားခဲ့ပါတော့တယ်။နောက်တစ်ရက်မှာတော့စီယုံတွင်းမှာတည်ဆုံးနေခဲ့တဲ့စာကြီးမွန်ရဲ့အလောင်းကိုဦးစလာဦးဆောင်နဲ့ရဲတပ်ဖွဲ့ဝင်တွေကစစ်ဆေးကြည့်တဲ့အခါမှာတော့နာဗင်းတည်ဆုံးသွားတော့ကပုံစံအတိုင်းပဲတည်ဆုံးနေခဲ့တဲ့စာကြီးမွန်ဆိုသူကိုတွေ့ရှိခဲ့ရပြီးအလောင်းသားကသေးလွန်စားတွေကလည်းနာဗင်းတည်ဆုံးသွားကြရတဲ့အတိုင်းဒပုံစံနဲ့ထတ်တူညီနေကြတာကိုဥစလာတယောက်တွေ့ရှိလိုက်ရပါတယ်။မတူညီတာတစ်ခုကတော့နာဗင်းကိုတက်ခဲစဉ်ကပေါင်တွင်းကသွေးကြောကိုဖျက်တောက်ခဲ့တာဖြစ်ပြီးစာကြီးမွန်ကတော့ဒူးကောက်တကောက်ကွေးသွေးကြောကိုဖျက်တောက်ခဲ့တာကြောင့်သွေးထွက်လွန်ပြီးတည်ဆုံးခဲ့ရတာပဲဖြစ်ပါတယ်။ပို့စကတ်လေးထဲမှာတော့စိတ်လွတ်ပြီးတော့ရီမောလာပျော်ရွှင်ပွဲမွေးနေ့လေးဖြစ်ပါစေဆိုတဲ့ထူးဆန်းတဲ့စာသားချုပ်ကိုတွေ့လိုက်ရပြန်ပါတော့တယ်။အိမ်နောက်ရဲတွေကစာကြီးမွန်ကိုတတ်သွားခဲ့တဲ့ခွဲစိတ်ခံသုံးဝတ်စုံဝတ်ဆင်ထားတဲ့လူတယောက်ကိုဇေယုံက CCTV မှတ်တမ်းတွေကနေတဆင့်တွေ့မြင်နေခဲ့ရပါတယ်။ဦးစလာကနာဗင်းတည်ဆုံးခဲ့စဉ်ကစီဆိုင်မှတ်တမ်းတွေရတွေ့ခဲ့ရတဲ့ဘူရိုလာဖစ်ကက်ဗန်ကားကိုတွေ့ရှိခဲ့ရပြီးအခုဖြစ်စင်မှလည်းစာကြီးမွန်ကိုလာရောက်ပို့ဆောင်သွားတာကဘူရိုလာဖစ်ကက်ဗန်ကားပဲဖြစ်နေခဲ့တာကြောင့်အဆိုပါကားကိုစုံစမ်းရှာဖွေဖို့စတင်လှုပ်ဆောင်ခဲ့ပါတော့တယ်။ဦးစလာကတည်ဆုံးသွားတဲ့လူတိုင်းရဲ့အနားမှာတွေ့နေရတဲ့မွေးနေ့ဆုတောင်းပို့စကတ်တွေကစာသားတွေကိုကြည်ရတာကတော့လူသက်သမားကငါတို့ကိုတခုခုပြောဖို့ကြိုးစားနေတာပဲလို့သုံးသက်ပြောဆိုနေကြပါတယ်။ရဲတပ်ဖွဲ့ကတီးဆုံသွားခဲ့တဲ့စာချီမွန်ရဲ့မိဘတွေနဲ့တွေ့ဆုံခဲ့ပြီးစုံစမ်းမေးမြန်းခဲ့ရမှာတော့စာချီမွန်ရဲ့ဖေဖြစ်သူအရသမားရာဂမန်ဆိုသူကတီးပြီးမှတော့လာမင်းနေလေအပူပဲလို့ရဲတွေကိုဘူးတော်ပြောဆိုနေကြပါတယ်။သတင်းတောက်တွေကတော့ရဲတပ်ဖွဲ့ဟာမွေးနေ့လူသက်သမားရဲ့အကြောင်းကိုမေးမြန်းကြတဲ့အခါရဲမှူးကြီးကသူတို့စုံစမ်းနေသေးဖြစ်ကြောင်းအကြောင်းထူတာနဲ့သတင်းထုတ်ပြန်ပေးပါမယ်လို့ပြောဆိုခဲ့ပြီးလူတွေရဲ့ကြားမှာလည်းအထိတ်တလန့်မဖြစ်စေဖို့ကိုလည်းတောင်းဆိုခဲ့ပါတယ်။လူမှုကွန်ရက်စာမျက်နှာတွေထပ်မှာတော့မွေးနေ့လူသက်သမားဆိုတဲ့နာမည်နဲ့သတင်းတွေကပြန့်နှံ့နေကြတာကြောင့်ရဲမှူးကြီးကမွေးနေ့ပို့စကတ်တွေကစာသားတွေနဲ့ပတ်သက်ပြီးမေးမြန်းခဲ့တဲ့အခါဦးစလာကအဆိုပါစာသားတွေနဲ့ပတ်သက်ပြီးစုံစမ်းနေကြောင်းနဲ့စာကြောင်းတွေကတဝက်တစ်ပြက်နဲ့ဖြစ်ပြီး full stop မပါဘဲကော်မာနဲ့သာအဆုံးသတ်ထားကြောင်းဒါကြောင့်လူသက်မှုတွေကထပ်ဖြစ်နိုင်ကြီးရှိနိုင်ကြောင်းခံမှန်းပြောဆိုခဲ့ပါတယ်။တရမတော့အနဲ့ရောင်ခေါင်းစုပ်အင်ကြီးကိုဝတ်ဆင်ထားပြီးမျက်နှာမှာမတ်စတာဆင်ထားတဲ့လူတစ်ယောက်ကဝဲတန်တို့မိရတဲ့နာမည်ကြီးဒံပေါက်ဆိုင်တဆိုင်ကိုရောက်ရှိလာခဲ့ပြီးဆိုင်ပိုင်ရှင်ဖြစ်သူအာရွန်နဲ့ရင်းနှီးစွာနဲ့စကားပြောဆိုရင်မုတ်ချိုတစ်ခုကိုပေးကပြန်လေထွက်ခွာသွားခဲ့ပါတယ်။အာရွန်ကအဆူပါလူပေးတဲ့မုတ်ချိုကိုစားပြီးဆိုင်ထဲကအပြင်ကိုထွက်သွားမယ်လို့မှပဲမူးမေလဲချသွားခဲ့တာကြောင့်အလုံသမားတွေကအာရွန်ကိုစီးယုံကြီးတစ်ခုကိုပို့ဆောင်ပေးခဲ့ကြပါတယ်။ဆရာဝန်တူကအာရုကိုဥကောင်းကိုစကန်ရိုက်ဖို့စက်ကြီးတစ်ခုအတွင်းကိုထည့်သွင်းလှုပ်ဆောင်နေခဲ့စင်ပါပဲမိတွေကပြတ်တောက်သွားခဲ့တာကြောင့်အောက်ထက်ကမိန်ကလုတ်တွေထားရှိတဲ့ခန်းကိုတွားရောက်ကြည့်ရှုနေခဲ့စင်ပါတော့ခွဲစိတ်ကန်းသုံးဝတ်စုံကိုဝတ်ဆင်ထားခဲ့တဲ့လူတူကစီးယုံထဲကိုခက်တီတီနဲ့ဝင်ရောက်လာခဲ့ပြီးအာရုရှိရာစက်ခန်းကြီးအတွင်းကိုဝင်ရောက်သွားခဲ့ကအာရုရဲ့လေဘင်းကသွေးကြောကြီးကိုခွဲစိတ်ကန်းသုံးဓာတ်နဲ့ဖြတ်တောက်လိုက်စီးယုံကြီးတဲကနေအီးစီးစွာနဲ့ပြန်လေထွက်ခွာသွားခဲ့ပါတော့အာရုကိုကုသပေးနေတဲ့ဆရာဝန်ကြီးကစကန်ကြီးအတွင်းကိုပြန်လဲရောက်ရှိလာခဲ့ချိန်မှာတော့စကန်ကြီးကလိုက်ကာတွေကပိတ်နေခဲ့တာကြောင့်ဒူနာပြူတူကိုအခန်းတွင်းကိုတွားရောက်ကြည့်ရှုစေခဲ့ချိန်မှာပဲသိဆုံးနေခဲ့တဲ့အာရုကိုတွေ့မြင်လိုက်ရပါတော့တယ်။ခင်းဖြစ်ရနေရကိုဥစလာနဲ့ရဲတပ်ဖွဲ့ဝင်တွေကရောက်ရှိလာခဲ့ချိန်မှာတော့ဖြစ်စဉ်တွေကအရှိမသိဆုံးသွားခဲ့ကြတဲ့နာဗင်းနဲ့စာချီမွန်တို့နဲ့တပုံစံနဲ့ဖြစ်ပြီးအာရုကတော့လေဘင်းကသွေးကြောကိုဖျက်တောက်ခြင်းခံလိုက်ရပြီးသိဆုံးနေခဲ့တာလည်းဖြစ်ပါတယ်။အာရုရဲ့ခေါင်းမှာလည်းမွေးနေ့ဆုတောင်းပို့စကတ်လေးတစ်ခုကိုတွေ့ရှိလိုက်ရပါတယ်။ရဲတပ်ဖွဲ့ကစီးယုံရဲ့ CCTV မှတ်တမ်းတွေကိုစစ်ဆေးကြည့်ခဲ့ရမှာတော့စီးယုံအပြင်ကိုထွက်သွားခဲ့တဲ့ခွဲစိတ်ခံသုံးဝတ်စုံကိုဝတ်ဆင်ထားတဲ့လူတူကိုတွေ့မြင်လိုက်ရပြီးဘူလာရိုပစ်ကက်ဗန်ကားပေါ်ကိုတက်ရောက်သွားခဲ့တာကိုလည်းမြင်တွေ့လိုက်ရပါတော့တယ်။အရာရှိရဲမေဒီဗီကာက
ဦးစလာဆရာသူကအတင့်ရဲလာပြီနေကင်းချောင်းတောင်ကြီးတောင်ရဲရဲတင်းတင်းဝင်လာပြီဆေးရုံကနေအီစီပဲပြန်လဲထွက်သွားတယ်လို့ပြောဆိုခဲ့ပါတယ်မူကင်းခွဲစိတ်ဆရာဝန်ကြီးကဦးစလာလေပင်းအောင်ညာဘက်မှာ6စင်တီမီတာကျဲတဲ့ဒဏ်ရာကိုတွေ့ရတယ်အဲ့ဒါကမိကျော်သွေးလွှတ်ကြောကိုဖျက်တောက်သွားတာလူသားသမားကတိတ်ကိုကျွမ်းချင်ပြီးတိကျတယ်လို့ပြောဆိုခဲ့တဲ့အခါဦးစလာကအာရုကသတိလစ်သွားလို့စေးရုံတင်လိုက်ရတာလို့သိရတယ်။သူသတိလစ်သွားရတယ်။အချောင်းရင်ကိုရင်ခွဲစစ်စင်းဘာလဲဆိုတာသိနိုင်မလားလို့မေးမြန်းခဲ့တဲ့အခါမူကင်းဆရာဝန်ကြီးကလည်းအချိန်တော့ပေးရမယ်။သူတို့ဘက်ကတတ်နိုင်သမျှစစ်ဆေးပေးမယ်လို့ပြောဆိုခဲ့ပါတယ်။ဦးစလာနဲ့ရဲတပ်ဖွဲ့ကအာရုတေဆုံးသွားခဲ့တဲ့နေ့ကသူဆိုင်မှာသူ့ကိုလာရောက်တွေ့ဆုံခဲ့တဲ့လူတွေကိုစစ်ဆေးကြည့်တဲ့အခါမှာတော့ဆိုင်ရဲ့မန်နေဂျာကအဲ့ဒီကဆရာအာရုကိုလာတွေ့ခဲ့တဲ့လူ9ယောက်တည်းကတယောက်ကတော့ပြောင်းနေကြောင်းနဲ့အဆိုပါလူကသူတို့ဆိုင်ကိုထောဘတ်တွေပို့နေကြလူဖြစ်ကြောင်းသူကိုကိုဗစ်ကာလာတုန်းကဆရာအာရုကဓာတ်ရိုက်ငှားခဲ့တာဖြစ်ကြောင်းနဲ့သူနဲ့အလုလုနေတာကလည်းတစ်နှစ်ခွဲလောက်ရှိပြီဖြစ်ကြောင်းသူကဘသူနဲ့မှလည်းစကားတွေတိတ်မပြောဘူးအမြဲတမ်းဂျာကင်နဲ့ရောင်ခေါင်းစွန်းနဲ့နှာခေါင်းစီးတတ်ထားကြောင်းပြောဆိုခဲ့တဲ့အခါအရာရှိစီဂျိုကသူကဘိုလာရိုပစ်ကပ်ဗန်ကားနဲ့လာတာပဲမဟုတ်လားလို့မေးမြန်းခဲ့တဲ့အခါမန်နေဂျာဆိုသူကဟုတ်တယ်ဆရာသူကအမြဲတမ်းအဲ့ကားနဲ့ပဲလာတာလို့ပြောဆိုခဲ့ပါတယ်။ဦးစလာကမင်းတို့သူ့ကိုပတ်စံဘလို့ရှင်းပေးလဲ။ငွေသားနဲ့လာလို့မင်းမြန်ခဲ့တဲ့အခါမန်နေဂျာကကျွန်တော်တို့ဆိုင်ကအလုံးကိုငွေလွှဲအကောင့်တွေနဲ့ပဲလဲပတ်နေတာ။သူ့ရဲ့အကောင့်ကိုလည်းစစ်ကြည့်ရင်တွေ့ပါပဲလို့ပြောဆိုခဲ့ပါတယ်။ရဲတပ်ဖွဲ့ဝင်တွေကအဆိုပါထောပတ်ဖို့သူရဲ့အကောင့်ကိုစစ်ဆေးကြည့်တဲ့အခါမှာတော့အကောင့်ပိုင်ရှင်ကအာချက်စီဟာဆိုသူဖြစ်တာကိုတွေ့ရှိခဲ့ရပြီးအဆိုပါအကောင့်ကိုဖွင့်တာက9နှစ်လောက်ရှိပြီဖြစ်ပြီးလွန်ခဲ့တဲ့တနှစ်ခွဲလောက်ထိအဆိုပါအကောင့်တွေကို Welltown Hotel ကအကောင့်တစ်ခုတည်းကပဲငွေသားလွှဲပြောင်းမှုတွေပြုလုပ်ခဲ့ကြောင်းကိုပြောဆိုခဲ့တာကြောင့်အဆိုပါအကောင့်ပိုင်ရှင်ဖြစ်သူအာချက်စီဟာဆိုသူကိုစုံစမ်းခဲ့ရမှာတော့အာချက်စီဟာရဲ့မိခင်ကသူသားကမတော်ဆမှုနဲ့စုံသွားခဲ့တာက2နှစ်တောင်ရှိပြီလို့ပြောဆိုခဲ့ပါတယ်။ဒါကြောင့်လဲရဲတပ်ဖွဲ့အနေနဲ့ဂွင်းဆက်ကပြတ်သွားခဲ့ပြန်ပါတယ်။တရက်မူကင်းဆရာဝန်ကြီးကဦးစလာကိုဖုန်းဆက်လာခဲ့ပြီးအာရုရဲ့စိုင်းထဲမှာစိုက်လို့စီပင်အစိတ်ကိုတွေ့ရှိခဲ့ရကြောင်းဒီဆေးကလူကိုမူးဝေးစေနိုင်ပြီးအချို့ဆိုရင်3လက်သွားနိုင်ကြောင်းပြောဆိုခဲ့တာကြောင့်ဦးစလာကဒါဆိုရင်လူသက်သမားကအာရုကို3လက်အောင်အရင်လုပ်ပြီးမှဆေးရုံကိုခေါ်သွားစီခဲ့တာပေါ့လို့ပြောဆိုခဲ့ပါတယ်။ဦးစလာကအခင်းဖြစ်ရနေရာတွေမှာတွေ့ရှိခဲ့ရတဲ့ပို့စကတ်စာသားတွေအကြောင်းကိုစဉ်းစားနေခဲ့အဆိုပါစကားစုတွေရဲ့ဈေးမြစ်ကိုရှာဖွေခဲ့ရမှာတော့သူကမူရင်းလက်တင်စကားကနေဘာသာပြန်ထားတယ်ဆိုတာကိုသိရှိခဲ့ရပါတယ်။18ရာစုလောက်ကသမားတော်တယောက်ဖြစ်တဲ့ Giovanni Morgani ရဲ့စာသားတွေဖြစ်ပြီးလန်ဒန်ကပထမဆုံးအလောင်းခွဲစိတ်တဲ့ခန်းရဲ့ရှိမှာကတ်ထားတယ်စကလုံးတွေဆိုတာကိုလည်းသိရှိကြရပါတယ်။အဲဒီနောက်မှာတော့ရဲတပ်ဖွဲ့ဝင်တွေကအဆိုပါအကြောင်းအရာနဲ့ပတ်သက်ပြီးတမားတော်ဆရာဝန်ကြီးတွေကနေစဉ်စုံစမ်းခဲ့ရမှာတော့အဆိုပါစာသားမျိုးကိုကီရာလာပီနဲ့ကိုဟင်ကိုဒီစေပညာကောလရဲ့ခန္ဓာပေတာခွဲချမ်းစိတ်ပြတဲ့ခန်းမတစ်ခုထဲမှာရေးထိုးထားတယ်ဆိုတာကိုသိရှိလိုက်ရပါတော့တယ်။ဒါကြောင့်ဦးစလာနဲ့အဖွဲ့ကအဆိုပါနေရာကိုတွားရအောင်စစ်ဆေးကြည့်တဲ့အခါမှာတော့စကားတွေကိုရှက်လိုက်အောင်ရည်တန်းတွေကိုမောင်းထုတ်လိုက်ဒီနေရာကတည်ခြင်းတရားဝမ်းမြောက်ပြီးရှင်တန်ချင်းကိုကူညီဖို့ဆိုတဲ့စာသားတွေကိုတွေးလိုက်ပြီးအိုစလာကဒီစာသားတွေအရဆိုရင်နောက်ထပ်လူသက်မှုနှစ်ခုကရှိလာလိမ့်မယ်လို့သူရဲ့လက်ထောက်ရရှိတွေကိုပြောဆိုခဲ့ပါတယ်။အိုစလာနဲ့ရဲတပ်ဖွဲ့ဝင်တွေကတည်ဆုံသွားတဲ့အာရုရဲ့မိဘတွေနဲ့တွားရောက်တွေ့ဆုံခဲ့ပြီးအိုစလာကခမည်းတော်အိမ်မှာစီးပညာနဲ့ပတ်သက်တဲ့စာအုပ်တွေတွေ့တယ်။ဒီအိမ်မှာဆရာဝန်ရှိလာလို့မေးမြန်းခဲ့တဲ့အခါဆေဗာရာချန်ကတူတူတယောက်ကကိုဟင်ဘာတို့စီကောလိမ့်မှာတက်တုံးကစာအုပ်တွေပါလို့ဖြေဆိုခဲ့ပါတယ်။အိုစလာကသိဆုံးသွားတယ်နာဗင်စာဂျီမွန်တို့နဲ့ဆက်ဆက်ပတ်သက်မှုရှိလားလို့မေးမြန်းခဲ့တဲ့အခါအာရိုရဲ့ဖခင်ဖြစ်သူဆေဗာရာချန်ကမသိပါဘူးလို့ဖြေဆိုခဲ့ပါတယ်။ဦးစလာတို့လည်းဆေဗာရာချန်ရဲ့အိမ်ကအပြန်လမ်းမှာပဲရာရှိတယောက်ကဖုန်းဆက်လာခဲ့ပြီးနာဗင်ရဲ့ဆိုင်ကအစည်းရင်ဖြစ်ချိန်ကတာချန်ဂရာတရာအတီမှာရင်းနှီးရထားတာကိုဆိုင်ကယ်သမားတယောက်ကသတိထားမိခဲ့ကြောင်းမျက်ပင်တွေတင်လာခဲ့တဲ့ကုန်တင်ကားတစ်စီးကရမင်းနေတာကိုတွေ့ခဲ့ရကြောင်းပြောဆိုလာခဲ့တာကြောင့်ရဲတပ်ဖွဲ့ဝင်တွေက CCTV မှတ်တမ်းတွေကသိကုန်တင်ကားမောင်းသူကိုစုံစမ်းကြတဲ့အခါသူ့ရဲ့နာမည်ကရှီဗန်ဖြစ်ပြီးနာဗင်အက်ဆီဒင့်ဖြစ်တဲ့နေ့ကသူ့ရဲ့ကားနဲ့အဆိုပါနေရာကိုဖျက်သွားခဲ့ခြင်းကလဲချနေတဲ့နာဗင်ရဲ့နားမှာဘူလာရိုပစ်ကပ်ဗန်ကားနဲ့အနက်ရောင်ခေါင်းစုပ်ဝတ်ဆင်ထားတဲ့လူတစ်ယောက်ကရက်နေကြောင်းသူကအချိုးချောင်းကိုမေးမြန်းခဲ့တဲ့အခါအဆိုပါလူကသူ့ရဲ့လဲဘင်းကိုဓမီလို့လို့အရာတစ်ခုနဲ့တိတ်ထားလိုက်အကူအညီမလိုကြောင်းနဲ့သူ့ကိုတွားတော့လို့ပြောဆိုခဲ့ကြောင်းအဆိုပါလူရဲ့အတန်ကတရေလို့လို့အတန်မျိုးဖြစ်နေခဲ့တာကြောင်းသူလဲချောင်းချောင်းနဲ့အဲ့နေရာကနေမောင်းထွက်လာခဲ့တာဖြစ်ကြောင်းပြောဆိုခဲ့ပါတယ်။ဒါကိုကြားလိုက်ရတဲ့အရာရှိစီချိုကသူ့ရဲ့ဖုန်းထဲကဓာတ်ပုံတစ်ခုဟာကုန်ကားမောင်းသူရှီဗန်အားပြသလိုက်ခမားတွေးလိုက်ရတဲ့ဓမီလို့ဆိုတာမျိုးကဒါမျိုးလားလို့မေးတဲ့အခါရှီဗန်ကလည်းဟုတ်မှန်ကြောင်းပြောဆိုခဲ့ပါတယ်။အရာရှိစီချိုကအိုစလာကျွန်တော်တို့ရှာနေတဲ့လူသားသမားကစကားမပြောနိုင်တဲ့သူပဲဆရာ။သူကစကားပြောဖို့အတန်အိုးအထုကိုအသုံးပြုသွားခဲ့တာ။
ကင်းစားလို့ယောဂမျိုးကြောင့်အတန်ပျောက်သွားတဲ့လူချို့ကဒီလိုမျိုးအတန်ကူကရိယာကိုအသုံးပြုတတ်ကြတယ်ကျွန်တော်ရဲ့ဖေကင်းစားယောဂဖြစ်တော့ကစကားပြောနိုင်မို့ဒီလိုဟာမျိုးကိုသုံးခဲ့ဘူးကြောင့်သူကရှင်းပြခဲ့ပိုင်ဦးစလာကအဆိုပါအကူကရိယာအများဆုံးအသုံးပြုတဲ့စီးရုံတစ်ခုကဇာဝင်တူးနဲ့တွဲဆုံပြီးမင်းမြန်ခဲ့ရမှာတော့သူကစကားပြောဆွမ်းရေးဆုံးရှုံးခဲ့တဲ့သူတွေအတိုင်းအတာတစ်ခုထိစကားပြောနိုင်မို့သုံးတဲ့ပစ္စည်းပါလို့ရှင်းပြခဲ့ပိုင်အဆိုပါအတန်ကူကရိယာကိုလုံးခဲ့တဲ့သုံးနှစ်ကမှာယူတင်သွင်းအသုံးပြုခဲ့တာကိုသိရှိခဲ့ရတဲ့ရဲတပ်ဖွဲ့ဝင်တွေကအဆိုပါပစ္စည်းကိုဝယ်ယူအသုံးပြုသူတွေရဲ့စီးရင်ကိုအသေးစိတ်ရှာဖွေခဲ့ပြီးအဆိုပါစီးရင်တွေကအသုံးပြုသူတက်ကြီးရွယ်ုံနဲ့ကလေးငယ်တွေကိုဖယ်ရှားလိုက်ကအသက်၁၈နှစ်အထက်အသုံးပြုသူစီးရင်ကိုစစ်ဆေးကြည့်တဲ့အခါမှာတော့ကန်နန်ကာရာဂျေးပါလေးကခရစ်နာဒါဆိုသူကိုတွေ့ရှိလိုက်ရတဲ့အချိန်မှာအရာရှိရဲမေဒီဗီကာကဆရာဒန်ပေါက်ဆိုင်ကငွေလွှဲစီးရင်ရကျမတို့အကောင့်တစ်ခုကိုလိုက်ရှာတော့ကအကောင့်ပိုင်ရှင်အာချက်ဆီယာကကန်နန်ကာရာရွာကပဲဆရာလို့ပြောဆိုသတိပေးခဲ့တာကြောင့်ဦးစလာကအရာရှိရဲမေဒီဗီကာကိုချီးမွမ်းခဲ့ပြီးငါတို့စီးရင်ရတာတဲ့လူ60တဲ့ကခရစ်နာဒါဆိုသူရဲ့အကြောင်းကိုအရင်ဆုံးစုံစမ်းရမယ်လို့ပြောဆိုခဲ့ပါတော့တယ်ဥစလာနဲ့ရာရှိတွေကခရစ်နာဒါစရဲ့အိမ်ကိုစုံစမ်းပြီးတွားရောက်ခဲ့တဲ့အခါမှာသူရဲ့အမေဖြစ်သူကိုတွေ့ရှိခဲ့ရပြီးခရစ်နာဒါစကဒီကိုပြန်မလာဘူးလို့ပြောဆိုခဲ့တာကြောင့်ရာရှိစီဂျိုကဘာကြောင့်ပြန်မလာရတာလဲလို့မေးမြန်းခဲ့တဲ့အခါသူမကသူ့ရဲ့သားမှာပြဿနာရှိနေလို့လားလို့စိုးရိမ်စွာနဲ့မေးမြန်းခဲ့ပါတယ်။ဥစလာကဖြောင်းပြပြောဆိုခဲ့ပြီးသူဘာကြောင့်အတန်ဆုံးရှုံးသွားရတာလဲလို့မေးမြန်းခဲ့တဲ့အခါခရစ်နာဒါစရဲ့မိခင်ဖြစ်သူကကျမရဲ့သားလေးငငယ်ကတချင်းဆိုအတန်အယံကောင်းတဲ့သူတယောက်ပေါ့။ကျောင်းပြိုင်ပွဲတွေမှာလဲသူကပထမအမြေရခဲ့တာတနေ့သူ့ရဲ့လဲကျောင်းမှာအချိတ်တစ်ခုပေါ်လာလို့စီးရုံကိုသွားပြတော့အသေးစားခွဲစိတ်မှုတစ်ခုကိုပြုလုပ်ရမယ်လို့ပြောတယ်ဒါနဲ့ကျမကသူ့ကိုကိုဟင်ကိုဒီစီးပညာကောလိပ်ကိုခေါ်ဆောင်သွားခဲ့တယ်ခွဲစိတ်မှုတွေပြီးဆုံးသွားတဲ့ခါကျတော့သူ့ရဲ့အချိတ်နဲ့တူသူ့ရဲ့အတန်ကလည်းပျောက်ဆုံးသွားခဲ့တော့တာပဲလို့မျက်ရည်တွေနဲ့ပြောပြနေခဲ့ပါတယ်ဒီလိုနဲ့ဒါလေးရဲ့ပညာရေးရောအဆူရောဖြစ်ချင်တဲ့သူ့ရဲ့စိတ်ကူးကရောပျက်စီးခဲ့ရပြီသူ့ဘဝတစ်ခုလုံးကလည်းအမှောင်ချသွားခဲ့ရတယ်လို့ပြောပြခဲ့တဲ့အခါဦးစလာကအဲ့ဒီခွဲစိတ်မှုကဘယ်တော့ကလောက်တာလဲလို့မေးမြန်းခဲ့တဲ့အခါသူမက1989ခုနှစ်တုန်းကပါဆရာလို့ဖြေဆိုခဲ့ပါတယ်။အဲ့ဒီနောက်အရာရှိစီဂျိုကခရစ်နာဒါစရဲ့ဓာတ်ပုံကိုသူမိခင်ဖြစ်သူထံကတောင်းယူချစ်ရှုကဖုန်းနဲ့ရိုက်ကူးထားလိုက်ပါတော့တယ်။ရဲရီအနေနဲ့ပထမဆုံးတန်တရားတရားခံဖြစ်ခရစ်နာဒါစ်ကိုဥတီခဲ့ကြပြီးသူနဲ့ပတ်သက်မဲ့အကြောင်းအရာတွေကိုစတင်စဉ်းစားခဲ့ကြပါတယ်။ရုံငန်းကိုပြန်ရောက်လာခဲ့တဲ့အခါဥစလာကတိတ်ဆုံးသွားကြတဲ့လူငယ်၃ယောက်လုံးက1993ခုနှစ်နောက်ပိုင်းမှာပဲမွေးခဲ့ကြတာဆိုတော့သူတို့နဲ့ခရစ်နာဒါစ်ရဲ့ခွဲစိတ်မှုပြဿနာကဆက်ဆက်မှုတွေကမရှိနိုင်ဘူးဖြစ်နိုင်တာတခုကတိတ်ဆုံးသူတွေရဲ့မိဘတွေကတော့ပါဝင်ပတ်သက်ဖို့ဖြစ်နိုင်နေရှိတယ်ဘာလို့လဲဆိုတော့ပထမဆုံးအသက်ခံရတဲ့နာဗင်းရဲ့ဖခင်ကဒေါက်တာရှီဘာကူမာပဲသူကကာလီကန်စီးပညာကောလိပ်ကနေ1988နဲ့1990ကြားမှာဘွဲရခဲ့တာလို့ရရှိတွေကိုရှင်းပြရင်ဒေါက်တာရှီဘာကူမာကိုဖုန်းဖြင့်ဆက်သွယ်ခဲ့ပြီးခမ1989ခုနှစ်ကျောင်းသားဘဝတုန်းကခွဲစိတ်ကုသမှုတစ်ခုခုကိုလုပ်ခဲ့သေးလားလို့မေးမြန်းခဲ့တဲ့အခါဒေါက်တာရှီဘာကူမာကမပြုတ်လောက်ခဲ့ကြအောင်ငင်းဆိုခဲ့ပါတယ်။ရဲတပ်ဖွဲ့ဝင်တွေကကိုဟင်ကိုဒီစေပညာကောလိပ်ကိုတွားရောက်ခဲ့ကြပြီးတာဝန်ရှိသူတူနဲ့တွေ့ဆုံက1989ခုနှစ်ကခွဲစိတ်မှတ်တမ်းတွေကိုမေးမြန်းနေခဲ့ရင်ကကောလိပ်အတွင်းကစီးစာဟုတ်အုပ်ကိုအူစလာကသတိထားမိသွားခဲ့ပါတယ်။အူစလာကသူ့ရာရှိတွေကငါဒီစာအုပ်ကိုတိတ်ဆုံးသွားခဲ့တယ်အာရုတ်တို့အိမ်မှာတခါတွေ့ခဲ့ဘူးလေအဲ့ဒီတော့ကအာရုတ်ရဲ့ဖေဆေဗာရာဂျန်ကိုဒီအိမ်မှာစေပညာနဲ့ပတ်သက်တဲ့သူရှိလားလို့မေးခဲ့တော့ကသူကတူတူဝင်ခွဲတရားရဲ့စာအုပ်ပါလို့သူကပြောခဲ့တယ်အိုစလာကရာရှိရဲမေဒီဗီယာအခုခေတ်မှာတက်နေတဲ့စေချောင်သားတယောက်ကဒီလိုစာအုပ်မျိုးတွေသုံးမှမဟုတ်တော့ဘူးလို့ပြောဆိုခဲ့တဲ့အခါရာရှိရဲမေဒီဗီယာကဆရာဒါဆိုရင်အာရုတ်ရဲ့ဖေဆေဗာရာဂျန်ကစေပညာနဲ့ပတ်သက်တဲ့အတိတ်တစ်ခုတော့ရှိခဲ့ဘူးတယ်လို့ဆိုလိုတာလားဒါဆိုသူကဘာလို့ဖုံးခွဲထားနေရတာလဲလို့နားမလဲစွာနဲ့မေးမြန်းခဲ့ပါတယ်။အဲဒီနောက်မှာတော့ရဲတပ်ဖွဲ့ဝင်တွေကဆေဗာရာဂျန်နဲ့ပတ်သက်တဲ့တမိုင်းကြောင်းကိုစုံစမ်းခဲ့ရမှာတော့ဆေဗာရာဂျန်တချိန်ကကိုဟင်ကိုဒီစေပညာကောလိပ်ကမေးစည်းကျောင်းသားတယောက်ဆိုတာကိုသိရှိခဲ့ရပါတော့တယ်။သူက1988မှာစတက်ခဲ့တာဖြစ်ပြီး1989မှာကျောင်းကနေအထုပ်ခံလိုက်ရတာဖြစ်တယ်လို့သိရှိခဲ့ရပါတယ်။အဲဒီနောက်ဦးစလာက1989ခုနှစ်ကကျောင်းသားအောင်တူနဲ့တွေ့ဆုံမေးမြန်းခဲ့ပြီကျောင်းသားဟောင်းဆိုသူကသူနဲ့အတူကောလိပ်မှာတနှစ်လောက်အတူတက်ဘူးလေဆေဗာရာဂျန်ကမူးယစ်ဆေးဆွဲနေတာဒါကြောင့်လဲသူကကျောင်းကအထုတ်ခံလိုက်ရတာလို့ပြောဆိုခဲ့ပါတယ်အဲဒီနောက်ပိုင်းကျောင်းမှာသူကိုမတွေ့ရတော့ပေမဲ့တရက်ကားအက်ဆီဒင့်တစ်ခုမှာတော့သူနဲ့ကျောင်းသား၃ယောက်ကိုတွေ့ခဲ့ရတယ်သူရဲ့ရှီဘာကူမာရဲ့နောက်ပြီးခမည်းတော်ရင်ခွဲရုံဌာနမှာရဲဘက်ဆိုင်ရာခွဲစိတ်မှုအကြီးတန်းကိုပြုလုပ်နေခဲ့တဲ့ဒေါက်တာဆေဗီယာပြီးတော့အလက်ဇန်ဒါရဲ့ပေါ့ကားကိုအလက်ဇန်ဒါကမောင်းခဲ့တာသူကလေစေးုံတစ်နှစ်လောက်တက်လိုက်ရတယ်လို့ကြားတယ်။အ
ไอ้หนาว तू แลกูมาဝင်ตัวเลยเซบาราจังอ่ะไอ้กิส่าฤทธิ์ผิดพี่เกเรกเจ้ากูลงอ่ะไม่ลาတော့วุโลပြောสู่ရှင်းပြแกไปဒါကြောင့်လဲအိုစလာကစူပါအကြောင်းအရာတွေကိုရဲမှုကြီးကိုရှင်းပြခဲ့ပြီ။ဒါဆိုရင်လူသားသမားနဲ့အဲ့တုန်းကကားအစီးထဲမှာပါခဲ့တဲ့စေချောင်းသား၄ယောက်နဲ့ကဆက်ဆက်မှုရှိနေပြီဆိုတာသိကြနေပြီဆရာ။အခုဒေါက်တာရှိပါကူမားရဲ့သားနာဗင်းနဲ့ဆေဗာရာချန်ရဲ့သားအာရုတ်တို့ကလူသားသမားရဲ့သားကောင်ဖြစ်သွားခဲ့ပြီ။အခုဒေါက်တာဆေဗီနဲ့ဒေါက်တာအလက်ဇန်းဒါတို့နှစ်ယောက်တော့ကြံနေသေးတယ်။ဒေါက်တာဆေဗီမားကအမေရိကကိုရောက်နေတဲ့သမီးတစ်ယောက်ရှိတယ်။သူ့ကိုဘေးကင်းဖို့ကျွန်တော်တို့ဆက်သွယ်နေပါတယ်။ဒေါက်တာအလက်ဇန်းဒါကတော့အိမ်အောင်မရှိဘူး။လူသားသမားရဲ့ပြတ်မှတ်ကသူတို့ဆိုတာတေးချနေပြီလို့ရဲမှုကြီးကိုပြောဆိုရှင်းပြခဲ့ပါတယ်။ရဲမှုကြီးကဒါဆိုထီအောင်နဲ့ရာဂမန်ရဲ့သားစာချီမွန်ကဒီမှုနဲ့ဘလို့တွေများအဆက်ဆက်ရှိနေလို့လဲလို့မီးမြန်ခဲ့တဲ့အခါအိုစလာကဒါကိုတော့ဆက်လက်စုံစမ်းနေတော့မယ်။ဘာပဲဖြစ်ဖြစ်ဒီမှုမှာပါနေတဲ့ဆိုကြဲကတိုက်ဆိုင်တာကတော့မဟုတ်တော့ပါဘူးဆရာ။ခရစ်နာဒါစ်အသံဆုံးရှုံးခဲ့ရတာစေချောင်းသားတွေအက်ဆီဒင့်ဖြစ်ခဲ့တာတွေအကုန်လုံးကချိတ်ဆက်နေကြတာ။လူသားသမားကကလေးတွေကိုပဲပြစ်မှတ်ထားနေတာကထူးဆန်းနေတယ်လို့ပြောဆိုခဲ့ပါတယ်။တစ်ဖက်မှာလည်းတာဝန်ကျရာရှိတွေကဒေါက်တာဆေဗီရဲ့အိမ်ကိုသွားရောက်မေးမြန်းခဲ့ရမှာတော့ဇနီးဖြစ်သူကဒေါက်တာဆေဗီကဆန်ရှိုင်းစေယုံမှာခွဲစိတ်ခံဝင်နေတာဖြစ်ကြောင်းပြောဆိုခဲ့ပါတယ်။ရဲတပ်ဖွဲ့ဝင်တွေကဒေါက်တာအလက်ဇန်းဒါရဲ့နေအိမ်ကိုသွားရောက်ခဲ့ချိန်မှာတော့အိမ်မှာလူရှိမနေခဲ့ပဲအိမ်နီးနာချင်းတူကဒေါက်တာအလက်ဇန်းဒါအိမ်မှာမရှိကြောင်းနဲ့လွန်ခဲ့တဲ့15ရက်လောက်တုန်းကအမျိုးတစ်ယောက်ရဲ့မင်္ဂလာဆောင်ရှိတယ်လို့ဆိုပြီးဒူဘိုင်းကိုထွက်သွားတယ်လို့ပြောဆိုခဲ့ပါတယ်။ဒီရမှာတော့ဒေါက်တာလက်ဆန်းနာကရဲစကန်ကိုဒူဘိုင်းကနေဗီဒီယိုကောဖြင့်ဆက်သွယ်လာခဲ့ပြီးရဲရရှိစီဂျိုပြောပြလို့သူကအကုန်သိရှိခဲ့ရတယ်။ဒါကြောင့်သူ့အနေနဲ့ကြောက်နေမိကြောင်းလွန်ခဲ့တဲ့6လလောက်တုန်းကသူရဲစကန်တခုမှတိုင်ချက်တခုကိုဖွင့်ထားခဲ့ဘူးကြောင်းရဲတွေကဒါကိုလေးနက်ပထားတဲ့အတွက်သူ့အနေနဲ့ဒူဘိုင်းမှာတိန်းရှောင်နေခဲ့ရတာဖြစ်ကြောင်းပြောဆိုနေခဲ့ဗီဒီယိုဖိုင်ကရုတ်တရက်ပြတ်တောက်သွားခဲ့ပါတယ်။ရရှိရဲမေဒီဗီယာကလက်ဆန်းနာရဲ့ရဲစကန်တိုင်ချက်ကိုစုံစမ်းခဲ့ရမှာတော့လူတယောက်ကသူ့အိမ်ကိုညညခဲနဲ့လာလာထုနေလို့ဆိုပြီးရဲစကန်တစ်ခုမှတိုင်ချက်ဖွင့်ထားခဲ့တဲ့စာရွက်စာတမ်းနဲ့ဓာတ်ပုံချို့ကိုတွေ့ရှိခဲ့ရပါတယ်။အဲဒီနောက်အိုစလာနဲ့ရဲတပ်ဖွဲ့ဝင်တွေကဆန်ရှိုင်းစေယုံမှာရှိနေကြတဲ့ဒေါက်တာဆေဗီကိုတွေ့ဆုံခဲ့ပြီးအိုစလာကဒေါက်တာခမားမှာအန်နီရဲ့ရှိနေပြီလို့ပြောဆိုသတိပေးခဲ့တဲ့အခါဒေါက်တာဆေဗီကကျွန်တော်တို့အလုပ်ကအမြဲတမ်းအန်နီရဲ့နဲ့ပဲရင်ဆိုင်နေရတာပဲမဟုတ်လားလို့တုံ့ပြန်ခဲ့ပါတယ်။အိုစလာကကြုံရှင်းရှင်းပဲပြောမယ်။မွေးနေ့လူသားသမားအကြောင်းကိုခမားလည်းကြားမှာပေါ့။သူရဲ့နောက်ထပ်ပြတ်မှတ်ကခမားဖြစ်သွားနိုင်တယ်လို့ပြောဆိုခဲ့တဲ့အခါဒီငိမ့်လုံးနေခဲ့တဲ့ဒေါက်တာဆေဗီယာအိုစလာကခမားကိုကြည့်ရတာတိတ်မအံ့ဩသလိုပဲလို့ပြောဆိုခဲ့တဲ့အခါဒေါက်တာဆေဗီကတည်ချင်းတရားဆိုတာကိုမဖိတ်ခေါ်လဲအနည်းနဲ့အမြန်ရောက်လာတတ်တာပဲမဟုတ်လားလို့တုံ့ပြန်ခဲ့တာကြောင့်အိုစလာကဒါဆိုရင်ကျုပ်ကမီးစရာတော့ရှိလာပြီခမားခရစ်နာဒါစ်ကိုတီလာလို့မီးခဲ့တဲ့အခါဒေါက်တာဆေဗီတယောက်နှုတ်ဆက်နေခဲ့ပါတယ်အိုစလာကကောင်းပါပြီခမားရဲ့ခွဲစိတ်မှုကနီးနေပြီပဲကျုပ်တို့ရဲတပ်ဖွဲ့ဝင်တွေကခမားကိုစောင့်ရှောက်ပေးဖို့အတူရှိနေပါပါလို့ပြောဆိုခဲ့ပါတယ်။ Operation ခန်းထဲကိုရောက်ရှိခဲ့တဲ့အခါဒေါက်တာဆေဗီကဆေဗာရာဂျန်ကိုဆက်သွယ်ခဲ့ပြီးသူကိုစုံတော့အိုစလာကခရစ်နာဒါစ်ရဲ့အကြောင်းတွေကိုလာမီးနေတယ်။ငါကိုလည်းနောက်ထပ်ပြတ်မှတ်လို့သူကပြောသွားတယ်လို့ဆက်သွယ်ပြောဆိုခဲ့တဲ့အခါဆေဗာရာဂျန်ကရှီဘာကူမားကရောပမာလေဒီကောင်းကိုလည်းအသိပေးရမယ်လို့ပြောဆိုခဲ့တဲ့အခါဒေါက်တာဆေဗီကငါရှီဘာကူမားကိုဆက်သွယ်နေတာမရဘူးလို့ပြောဆိုခဲ့ပါတယ်။ဆေဗာရာဂျန်ကဆေဗီဒါရီကလက်ဆန်းနာကြောင့်လားမသိဘူးလို့ပြောဆိုခဲ့တဲ့အခါဒေါက်တာဆေဗီကငါကြားတာသူကဒူဘိုင်းမှာဆိုဘာရီဖြစ်နေတာလဲငါမသိတော့ဘူးလို့ပြောဆိုနေခဲ့ပါတယ်။တစ်ဖက်မှာလည်းဒေါက်တာရှီဘာကူမားကသူ့အိမ်ကနေရုတ်တရက်ပျောက်ဆုံးသွားခဲ့ပါတယ်။ဒီချိန်ထဲမှာပဲရဲတွေကတေဆုံးသူစာချီမွန်ရဲ့ဖေဖြစ်သူရာဂမန်ကိုလည်းစစ်စစ်မေးမြန်းနေခဲ့ကြပါတယ်။တညနေမှာတော့အရာရှိစီဂျိုကအိုစလာဆရာဒေါက်တာလက်ဆန်းနာကဒူဘိုင်းကနေသူ့ရဲ့အိမ်ကိုပြန်ရောက်နေလို့အိမ်ကြီးချင်းတွေကကြောင်ကြားလာတယ်ဆရာလို့ပြောဆိုအတိပေးလာခဲ့တာကြောင့်ဦးစလာကဒေါက်တာအလက်ဇန်ဒါကိုဖုန်းဖြင့်ဆက်သွယ်ကဒေါက်တာဘာလို့ဒီကိုပြန်လာရတာလဲလို့မေးတဲ့အခါသူကချုပ်ပြေးရတာမောနေပြီထပ်ပြီးတော့လေမပြေးချင်တော့ဘူးခမားကိုလည်းပြောစရာရှိတယ်ကျုပ်အိမ်ကိုလာခဲ့ပေးပါလို့ပြောဆိုလာခဲ့တာကြောင့်ဦးစလာနဲ့ရဲတပ်ဖွဲ့ဝင်တွေဟာဒေါက်တာအလက်ဇန်ဒါရဲ့အိမ်ကိုတွားရောက်ခဲ့ကြချိန်မှာပဲအိမ်ကြီးကမီးတွေကပြတ်တောက်သွားခဲ့ပြီဒေါက်တာအလက်ဇန်ဒါရှိရာအိမ်ကြီးစီကိုခရစ်နာဒါစ်ဦးဆောင်တဲ့လူအချို့ကရောက်ရှိလာခဲ့ပြီးရဲတွေကိုတိုက်ခိုက်ကအလက်ဇန်ဒါကိုဖမ်းဆီးခေါ်ဆောင်သွားဖို့အတွက်စူးစမ်းခဲ့ကြပါတော့တယ်။ရဲတွေကလူဆိုးတွေကိုပြန်လည်တိုက်ခိုက်ခဲ့ပေးမယ်။အင်အားချင်းကမပြတာကြောင့်လူဆိုးတွေကဒေါက်တာအလက်ဇန်ဒါကိုကားနဲ့တင်ဆောင်ကထွက်ပြေးနိုင်ခဲ့ကြပြီးအိုစလာကခေါင်းဆောင်ဖြစ်တဲ့ခရစ်နာဒါစ်ကိုတော့ဖမ်းဆီးထားနိုင်ခဲ့ပါတယ်။အိုစလာနဲ့ရဲတပ်ဖွဲ့ဝင်တွေကခရစ်နာဒါစ်ဟာအလက်ဇန်ဒါဗမာလေးလို့မိခဲ့တဲ့အခါခရစ်နာဒါစ်ကသူ့ရဲ့အိတ်ကတ်ထဲကဝင်းနေစုတောင်းပို့စကက်လေးကိုထုတ်ပေးလိုက်ရင်ကအတန်အိုးကရိယာဖြင့်အလက်ဇန်ဒါကအစိုးကြီးကလေးကတည်တင်တာလို့ပြောဆိုခဲ့အတန်အိုးကရိယာကိုရိုက်ခွဲလိုက်ပါတော့တယ်
ခရစ်နာဒတ်စ်နဲ့အတူဖမ်းမိခဲ့တဲ့လူချို့ကိုစစ်ဆေးခဲ့ပေမဲ့သူတို့ကကြီးစားတွေဖြစ်ပြီးတယောက်နဲ့တယောက်တောင်မတိခဲ့ကြပါဘူးတရားမှာတော့အချုပ်ခံရတဲ့ယောက်ျားဖြစ်သူရာဂမန်အားလာရောက်တွေ့ဆုံခဲ့တဲ့ဇနီးဖြစ်သူဟာရက်သမားယောက်ျားဖြစ်သူဟာစိတ်နာနေခဲ့ပြီးသူ့ကြောင့်ကျမသားလေးတရားတာသူကအားနေရက်ကိုပဲတောက်နေတယ်လို့ပြစ်တင်ပြောဆိုခဲ့ရာဂမန်ကကိုဟင်ဒီကိုစေးကောက်လိုက်မှာအလုတ်လုတ်ခဲ့ဘူးကြောင့်ခွဲစိတ်ခံမှာចောင်းသားတွေအတွက်အလောင်းပြင်ပေးတာကသူပဲလို့ပြောဆိုခဲ့ပါတယ်သူကိုမေးရင်တော့အားလုံးကိုမမှတ်မိဘူးပဲပြောနေတယ်။သူကမှတ်မိလေပြောမှာမဟုတ်ဘူးလို့ပြောဆိုရင်ဦးစလာဆရာကိုတခုတော့ပြောစရာရှိတယ်။လွန်ခဲ့တဲ့9လလောက်ကအရက်ရှိရှိအသားဖြူဖြူနဲ့လူငယ်တယောက်အိမ်ကိုရောက်လာခဲ့တယ်။သူကစေးရုံတစ်ခုကဆရာဝန်နဲ့ပြီးတော့သူကရာဂမန်ကိုဓာတ်ပုံတစ်ပုံပြပြီးအဲ့ဒါကသူ့အမဖြစ်ပြီးတစ်ချိန်ကကိုဟင်ဒီကိုစီးကောလိုက်မှတက်ခဲ့ဘူးကြောင့်နဲ့သူကနာမည်တစ်ခုကိုပြောပြသွားတာစူချတယ်ရာဂမန်ကိုတခုခုတီလာလို့မီးနေတာကိုကြားလိုက်ရတယ်။ရာဂမန်ကတော့သူ့ဘာမှမသိဘူးလို့ပဲပြောနေခဲ့တယ်။အရာရှိရဲမေဒီဗီယာကတက်ပလက်ထဲကဓာတ်ပုံတစ်ခုကိုရာဂမန်ရဲ့ဇနီးကိုပြသခဲ့ရှင်တို့အိမ်ကိုလာသွားခဲ့တဲ့ဆရာဝန်ကတူလာလို့မီးတဲ့ခါရာဂမန်ရဲ့ဇနီးကဟုတ်မှန်ကြောင်းပြောဆိုခဲ့ပါတယ်။အိုစလာကတစ်ဖက်မှာခွဲစိတ်တော့မယ်ဒေါက်တာဆေဗီကိုစောင့်ရှောက်ဖို့အရာရှိရဲမေဒီဗီယာနဲ့ရဲတပ်ဖွဲ့ကိုလုံခြုံရေးတာဝန်ပေးထားခဲ့ပါတယ်။အဲဒီနောက်အိုစလာဦးဆောင်တဲ့ရဲတပ်ဖွဲ့ဝင်တွေကဒေါက်တာအာရွန်ရှိရာအိမ်ကိုစုံစမ်းပြီးတွားရောက်ခဲ့ကြရမှာတော့သူ့ရဲ့အိမ်မှာပဲဒေါက်တာအာရွန်ကိုတွေ့ရှိခဲ့ကြရပါတယ်။ရာရှိစီဂျိုကဒေါက်တာအာရွန်ဟာခရစ်နာဒတ်စ်ရဲ့ဓာတ်ပုံကိုပြသခဲ့တဲ့အခါဒေါက်တာအာရွန်ကခရစ်နာဒတ်ဆိုသူကိုသူမသိကြောင်းပြောဆိုခဲ့တဲ့အခါအူဇလာကဆရာကဟန်ဆောင်ကောင်းတယ်တော့လို့ပြောဆိုခဲ့တဲ့အခါဒေါက်တာအာရွန်ကဆရာတို့ပြောနေတာတွေတခုမှကျွန်တော်နားမလည်ဘူးလို့ပြောဆိုခဲ့တဲ့အခါအူဇလာကခမရမဆူကြတိတ်ဆုံးသွားတာနဲ့ပတ်သက်ပြီးခမရကစုံစမ်းမှုတစ်ခုကိုပြုလုပ်ခဲ့တယ်ခင်ဗျားရာဂမန်ရဲ့အိမ်ကိုတွားခဲ့တယ်မဟုတ်လားလို့မေးပြန်ခဲ့တဲ့အခါဒေါက်တာအာရွန်ကကျွန်တော်အမဆုံးသွားတာကအခုထိကျွန်တော်တို့ကမေးမရခဲ့ဘူး။သူပါလို့ကိုကိုကိုအဆုံးစီရင်တွားခဲ့ရတာလဲဆိုတာကိုနားမလည်ခဲ့ဘူး။တကယ်သူ့ရဲ့စေးစာအဟောင်းတွေကသူ့ဤစားနဲ့တွဲရိုက်ထားတဲ့ဓာတ်ပုံတစ်ပုံကိုတွေးလိုက်ရတယ်။အဲဒီလူကဘသူလဲဆိုတာကိုအရင်ပဲသိကျင်ခဲ့မိတယ်။သူ့ကိုတွေ့ရင်အမရဲ့အကြောင်းတွေကိုသိရမှာပဲဆိုတာကိုလည်းတွေးလိုက်မိတယ်။အဲဒီနောက်ကျွန်တော်စုံစမ်းသိရှိလာခဲ့ရတာကအမနဲ့သူ့ရဲ့ရီးစားကခန္ဓာပေတာခွဲစိတ်ခန်းထဲမှာတိတ်ဆိတ်တွေ့တက်ကြတယ်ဆိုတာပဲသူတို့အဲ့လိုချိန်တွေ့တိုင်းလဲအဲ့ဒီဝန်ထမ်းရာဂမန်ကကူညီပေးခဲ့တာလို့သိရှိခဲ့ရတယ်ဒါကြောင့်ကျွန်တော်ကရာဂမန်စီကိုသွားပြီးတခုခုများသိရမလားဆိုပြီးမေးမြန်းခဲ့တာသူကဘာမှမသိဘူးလို့ပဲပြောနေတယ်သူကဝန်ထမ်းဘွားကအယက်သမားအခုလဲအယက်သမားတယောက်ပဲဆိုတော့သူ့ရဲ့မှန်ညံတွေကပျက်စီးကုန်ပြီနဲ့တူပါတယ်လို့ပြောဆိုနေခဲ့ပါတယ်ဦးစလာကလူသက်သမားကဒေါက်တာအာရွန်မဟုတ်ရင်ဘသူဖြစ်နိုင်မလဲလို့တွေးတောနေခဲ့ပါတယ်တဖက်မှာတော့အရာရှိရဲမေဒီဗီယာနဲ့ရဲတပ်ဖွဲ့ဝင်တွေကခွဲစိတ်ခံဝင်နေခဲ့တဲ့ဒေါက်တာဆေဗီကိုခွဲစိတ်ခံရဲ့အပြင်ဘက်ကနေစောင့်ချက်နေခဲ့စင်ပါပဲ။ဇယဝင်တူရဲ့အထိတ်တလန့်နဲ့အော်ဟစ်လိုက်တံကိုကြားလိုက်ရပြီးဝင်ရောက်ချီရှုခဲ့တဲ့အခါမှာတော့ခွဲစိတ်ခံတဲ့ကဒေါက်တာဆေဗီဟာပျောက်ချင်းမလားပျောက်ဆုံးနေခဲ့တာကိုတွေ့ရှိလိုက်ရပါတော့တယ်။အိုစလာကဒေါက်တာအာရွန်အမနဲ့သူ့ရဲ့ချစ်သူတို့တွဲရိုက်ထားတဲ့ဓာတ်ပုံကိုတောင်းယူချီရှုလိုက်ချိန်မှာတော့သူ့ရဲ့ခေါင်းထဲမှာအမှုရဲ့သဲလွန်စာအချို့ကိုတွေးတောမိသွားခဲ့ပြီ။ချိန်တည်းမှာပဲရာရှိရဲမေဒီဗီယာထံကနေဖုန်းဝင်လာခဲ့ကဒေါက်တာဆေဗီကိုတယောက်ယောက်ကခွဲစိတ်ခံဝင်နေတော့ပြန်ပြီးဆွဲသွားခဲ့တယ်လို့ဆက်သွယ်လာခဲ့ပါတော့တယ်။ဦးစလာကရာရှိစီဂျိုဟာငါတို့အမှုလိုက်တာမှားနေပြီစီဂျို။ဘာသာပြန်စကလုံးတွေတောင်းမှာကိုမဆူရာကိုငါတို့မိနေခဲ့တယ်။ဒေါက်တာအာရွန်ပြတယ်သူ့မဆူဂျာနဲ့သူ့ချစ်သူတို့ရိုက်ထားတယ်။ဓပုံတွေကဆူဂျာရဲ့ချစ်သူဆိုတာအလက်ဇန်ဒားပဲ။ငါတို့အလက်ဇန်ဒားရဲ့အိမ်ကိုသွားခဲ့တော့ကသူ့ရဲ့အိမ်ခန်းထဲမှာမြင်တွေ့ခဲ့ရတယ်။ဘွန်ဆိုင်မင်းတပင်နဲ့အခုတပ်ပုံတွေကနောက်ခံမှာမြင်နေရတဲ့ဘွန်ဆိုင်ပင်နဲ့အခန်းရဲ့ပြင်ဆင်ကတပုံစံနဲ့ပဲငါတို့ကသူစီစဉ်ထားတဲ့ဇက်ထဲမှာဝင်ကနေကြရတာငါထင်တာမမှားဘူးဆိုရင်ဒါကအလက်ဇန်ဒားနဲ့ခရစ်နာဒတ်စ်တို့ရဲ့ပျောက်မြောက်တဲ့ဂလစားချိန်မှုတစ်ခုပဲမင်းတို့ငါတို့ထင်သလိုအလက်ဇန်ဒားကအမဲလိုက်ခံရတဲ့တားကောင်မဟုတ်ဘူးသူကမှတကယ့်ကိုမဟုတ်ဆိုပဲပြီးတော့ဒူဘိုင်းကိုသွားခဲ့တဲ့အလက်ဇန်ဒားဆိုတာကအစ်စ်မှန်မဟုတ်တော့ဘူးဒါကအယောင်ပြတာတတ်တတ်ပဲတကယ်အလက်ဇန်ဒားကခရစ်နာဒတ်စ်နဲ့ပူးပေါင်းပြီးငါတို့ကိုလှည့်စားနေတာပဲလို့ပြောဆိုရှင်းပြခဲ့ပါတယ်။တဖက်မှာတော့ဒေါက်တာဆေဗီကိုလူတူးကစီးယုံကနဲ့ဖန်စီခေါ်ဆောင်လာခဲ့ရင်ကခန္ဓာဗီဒခွဲစိတ်ခန်းကြီးအတွင်းကိုခေါ်ဆောင်သွားခဲ့ပါတော့တယ်။တဖက်မှာတော့ရဲမှူးကြီးကအူစလာကိုဖုံးဆက်လာခဲ့ပြီးမင်းထင်တာမှန်တယ်။အလက်ဇန်ဒားကလွန်ခဲ့တဲ့၃နှစ်လောက်ကတည်းကနာမည်ပြောင်းထားတာလို့ပြောဆိုလာခဲ့ပါတော့တယ်။အူစလာကငါထင်တာမမှားဘူးဆိုရင်အလက်ဇန်ဒားကသူ့ရဲ့မူလအစဖြစ်တဲ့ကာလီကတ်ဆေးပညာကောလိပ်ကခန္ဓာဗီဒခွဲစိတ်ခန်းကြီးစီကိုပြန်သွားလိုက်မယ်လို့ပြောဆိုရင်အဆူပါနေရာကိုလိုက်လာခဲ့ကြပါတော့တယ်။ခန္ဓာဗီဒခွဲစိတ်ခန်းကြီးထဲမှာတော့ဒေါက်တာအလက်ဇန်ဒားကသူ့ဖန်စီခေါ်ဆောင်လာခဲ့တဲ့ဒေါက်တာဆေဗီကို formalin ဆေးရည်တွေနဲ့ဖတ်ပြန်လိုက်ရင်ဆေဗီဒီခွဲစိတ်ခန်းကိုမှတ်မိသေးလား။
မင်းတို့ငါကိုတစ်ချိန်ကဖုန်းလင်းပြန်ပြီးခွဲစိတ်တာကိုခံခဲ့ရတယ်ငါဘွားကိုတွေးကြည့်စမ်းဒီခံမရဲမှာပဲငါဘွားကရက်တန့်သွားခဲ့ရတာလို့ပြောဆိုလိုက်ဒေါက်တာဆေဗီရဲ့လက်ကောက်ဝတ်မှာမှီပြားလေးနဲ့အမှတ်သားတစ်ခုကိုပြုတ်လုခဲ့ပြီးတဲ့အခါမှာဒေါက်တာအလက်ဆန်ဒါကဆေဗီမင်းတို့ငါကိုလောက်ခဲ့တော့ငါသုံးခဲ့တယ်ဒါပဲနံပါတ်7ခွဲစိတ်ဓာတ်လို့ပြောဆိုလိုက်ဒေါက်တာဆေဗီရဲ့လက်ကောက်ဝတ်သွေးကြောကိုဖြတ်တောက်လိုက်ပြီဒေါက်တာအလက်ဇန္ဒားကဆေဗီငါတို့အတူတူစီးပညာသင်ငယ်တုန်းကပစ္စမနန်ယိုးချားနေရညံ့ယိုးအလယ်မြင်းကိုတစ်ချက်ထိုးဖောက်လိုက်ုံနဲ့နှလုံးရက်သွားလိုက်မယ်ဆိုတာမင်းမှတ်မိသေးလားလို့မေးမြန်းလိုက်ဒေါက်တာဆေဗီရဲ့နှလုံးကိုထိုးဖောက်ဖို့ပြင်ဆင်နေခဲ့ချိန်မှာပဲအိုစလာနဲ့ရဲတပ်ဖွဲ့ဝင်တွေကရောက်ရှိလာခဲ့ပြီအလက်ဇန္ဒားကိုအချိန်မီပဲဖမ်းဆီးခဲ့လိုက်တာကြောင့်ဒေါက်တာဆေဗီတယောက်အသက်ဘေးကနေတည်တည်လေးလွတ်မြောက်သွားခဲ့ပါအဲဒီနောက်မှာတော့ရဲတပ်ဖွဲ့ကမွေးနေ့လူသားသမားကိုဖမ်းဆီးရမိပြီဖြစ်ကြောင်းကြေညာခဲ့ပြီးသတင်းတွေထပ်မှလည်းအဆိုပါသတင်းဟာထိတ်တန့်သတင်းတစ်ခုဖြစ်နေခဲ့ရပါတော့တယ်။ရဲစခန်းတစ်ခုအတွင်းမှာတော့တရားခံတွေဖြစ်တဲ့ဒေါက်တာအလက်ဇန္ဒားနဲ့ခရစ်စတာဒတ်စတိုဟာစုံတော်ကြီးအိုစလာကဘာလို့ဒီလိုတွေလုပ်နေရတာလဲလို့မေးမြန်းခဲ့တဲ့အခါဒေါက်တာအလက်ဇန္ဒားကသူနဲ့ခရစ်စတာဒတ်စတိုရဲ့အတိတ်ကဇလံတွေကိုအခုလိုပဲပြန်လည်ပြောပြနေခဲ့ပါတော့တယ်။အချိန်က1988ခုနှစ်လောက်တုန်းကပေါ့။အဲ့ချိန်ခရစ်စတာဒတ်စကငယ်သေးတယ်သူ့အတန်ပါရမီကရန်ကိုကောင်းပြီးသူ့တချင်းတွင်နဲ့အောင်မြင်ကြော်ကြားနေခဲ့တယ်မော။ငါကလည်းကာလီကန်စီးပညာကောလိပ်ကိုတက်ရောက်ဖို့ရောက်လာခဲ့တယ်။မောင်မဲတဲလွင်ကျိုးစိုးပွဲမှာပဲငါကတိတ်ကိုလှပပြီးချစ်စရာကောင်းတဲ့စူဂျာကိုစတွေ့ခဲ့ရတယ်။အဲဒီတော့ကစူဂျာကိုကြိုက်နေတဲ့စီးချောင်းသားတယောက်လည်းရှိတယ်။သူ့ရဲ့နာမည်ကရှီဗာကူမာ။သူကသူ့တငယ်ချင်းတွေဖြစ်တဲ့ဆေဗီ၊ဆေဗာရာဂျန်တို့နဲ့အမြဲတပူးတွဲတွဲရှိနေတတ်တဲ့သူ။ရှီဗာကူမာကချမ်းသာတယ်၊ရုပ်ချောတယ်၊ဆေဗာရာဂျန်ကတော့စေချောင်းသားလို့သာပြောတာသူကအမြဲပဲမိန်မောနေတတ်တယ်သူစေဗီကတော့အရှုပ်ထွေးဆုံးစိတ်ပိုင်ရှင်ပဲသူကအမြဲတမ်းလဲစိတ်တူနေတတ်တယ်သူတရက်ကောလိပ်ကိုရေးပေါ်လူနာတရားရောက်လာခဲ့တယ်ဒါကိုစိတ်မရှိတဲ့စေဗီကအော်ဟေးငုံငန်းနေခဲ့တာကြောင့်ကျွန်တော်ကဝင်ပြီးကုသပေးခဲ့တဲ့အခါလူနာကလည်းတတ်တာသွားခဲ့တယ်ဒါကိုမြင်သွားခဲ့တဲ့စေချောင်းကဆရာကြီးကစေဗီကိုစူပူပြစ်တင်ခဲ့တယ်ဒါကိုကျွန်တော်ကလူတက်ကြီးဝင်လို့တယ်ဆိုပြီးရှီဘာကူမာတို့ကစေဗီရဲ့ဘက်ကနေဝင်ရောက်ပြောဆိုခဲ့ကြတယ်တရခန္ဓာပိတာခွဲစိတ်ခန်းတဲ့ကစမ်းသပ်ဖို့အတွက်လူသေးလောင်းတစ်ခုကိုသူစမ်းသပ်မယ်ငါစမ်းသပ်မယ်လို့ရင်စူကြကိုသတိထားမိသွားခဲ့တယ်။ငါဘွားအတွက်အချစ်ဦးကိုတတ်မဲ့ရုပ်လောင်းတွေချမှာတွေ့ရှိခဲ့ရတယ်။အဲဒီနောက်ပိုင်းငါနဲ့စူကြတို့ကချစ်သူတွေဖြစ်လာခဲ့ကြတယ်။ဒါကိုသိရှိသွားခဲ့တဲ့ရှီဘာကူမာတို့ကငါ့ကိုပို့ပြီးတော့မချေမနှက်တွေဖြစ်လာခဲ့တယ်။တရစူကြကငါ့ကိုဘွန်ဆိုင်ပင်လေးတစ်ပင်ချစ်သက်လက်ဆောင်ဖြစ်ပေးလို့ငါ့အိမ်မှာထားပြီးငါနဲ့စူကြတို့ကဓာတ်ပုံတူရိုက်ခဲ့ကြသေးတယ်။စေပညာကောလိပ်မှာငါကအသေးစားခွဲစိတ်မှုတွေကိုစားလုံနေခဲ့ပြီစေဗီတို့ကတော့ကိစ္စတေးသေးလေးတွေကိုပဲလုံနေရတာကိုလည်းသူတို့ကမကြေနပ်ခဲ့ဘူးတရက်ကောလိပ်ကခွဲစိတ်ခန်းထဲမှာစေးသုံးနေတဲ့ဆေဗာရာဂျန်ကိုငါကတွေ့သွားတော့သူ့ကိုကောင်းစေချင်တဲ့စိတ်နဲ့ကျောင်းဦးကြီးကိုအသိပေးခဲ့တဲ့အခါဆေဗာတယောက်ကျောင်းကနေအထုတ်ခံခဲ့ရတယ်အဲ့ဒီအတွက်လဲဆေဗာရာဂျန်ကငါ့ကိုမကြေနပ်ခဲ့ဘူးတရက်ကျုပ်တို့ရဲ့ကောလိပ်ကိုလဲချောင်းချိတ်ဖြစ်နေတဲ့ခရစ်စတာဒတ်စ်တို့တားမိကရောက်ရှိလာခဲ့တယ်ခရစ်စနာဒတ်ရဲ့လေချောင်းကိုခွဲစိတ်ဖို့အတွက်ဆရာကြီးကကျုံနဲ့ဆေဗီတို့ကိုအတူတွဲလုပ်ဖို့တာဝန်ပေးခဲ့တယ်။အဲဒီမှာပဲကျုံနဲ့ခရစ်စနာဒတ်တို့ကစတင်တည်ကျွမ်းခဲ့ကြတယ်။အဲဒီနောက်ပိုင်းငါတို့နှစ်ယောက်ရဲ့ဘဝတွေကအမြဲတမ်းရောရှက်နေရတော့မယ်ဆိုတာကိုမသိခဲ့ကြဘူး။ဒါကလေကန့်ချင်မှပဲမဟုတ်လား။ကျုံနဲ့စူဂျာတို့ကခန္ဓာဗေဒခွဲစိတ်ခန်းကြီးထဲမှာစုံတွေ့လေရှိပြီ။အဲ့ဒီရဲ့ခမ်းမဆောင်ရာဂမန်ကိုတော့ငါတို့ကပေးကမ်းပြီးပေါင်းတင်ထားရတာပေါ့။တရဦးကျွန်းရဲ့လူနာတယောက်ကိုဆရာဝန်ကြီးကစေဗီကိုတာဝန်ပေးခဲ့တယ်။ဒါကိုရှီဘာကူမာကငါ့ကိုချောက်တွန်းချင်တာနဲ့ငါကပဲဂုံးတိုက်လို့ဖြစ်တယ်လို့ပြောခဲ့တာကြောင့်စေဗီကငါ့ကိုပို့ပြီးတော့အညှိုးထားခဲ့တယ်။တရခရစ်စနာဒတ်ကိုကျုပ်ကအားပေးခဲ့ပြီးသူ့ကိုတချင်းတစ်ပုဒ်တောင်းဆိုခဲ့တယ်။အဲ့ဒါကခရစ်စနာဒတ်တို့နောက်ဆုံးဆူလိုက်ရတဲ့တချင်းဆိုတာအဲ့ဒီတုန်းကဘသူကသိခဲ့မှာလဲ။သူ့ရဲ့တချင်းကအဲ့ညမှာစေးယုံကလူတွေအကုန်လုံးကိုဖမ်းဆီးနိုင်ခဲ့တယ်။ဒီလိုနဲ့ခရစ်စနာဒတ်ခွဲစိတ်မှုနီးကပ်လာတော့ငါလည်းစိတ်တွေလှုပ်ရှားနေကြတယ်။ဘာလို့လဲဆိုတော့တကယ်လို့သူ့ရဲ့အာယုံကြောကိုထိခိုက်မိသွားခဲ့။သူ့ရဲ့အတန်ကလည်းပျောက်ဆုံးသွားလိမ့်မယ်။တချင်းဆိုဖို့မပြောနဲ့စကားတောင်ပြောနိုင်တော့မှာမဟုတ်ဘူး။ခွဲစိတ်နေရင်တခုခုဖြစ်သွားခဲ့ရင်ပထမလက်ထောက်ကတာဝန်ယူရတယ်ဆိုတာကိုသိရှိသွားခဲ့တဲ့ဆေဗီကခွဲစိတ်ခံတဲ့ကိုရောက်ရှိလာတဲ့အခါအကောက်ကြံခဲ့တယ်။ခရစ်စနာဒတ်ရဲ့ခွဲစိတ်မှုကအောင်မြင်ခဲ့ပေမယ့်ချုပ်ရိုးချုပ်ပြီးတဲ့အချိန်မှာပဲဆေဗီကမလုတ်တဲ့မလုတ်ထိုက်တဲ့ကိစ္စတခုကိုလှုပ်ဆောင်ခဲ့တယ်။သူငါကိုမချေနှက်တာနဲ့ခရစ်စတာဒတ်စ်ကသူ့အတန်ကိုတသက်လုံးဆုံးရှုံးခဲ့ရတယ်လို့အဲ့ဒီအပြစ်ကြောင့်ပဲဆရာကြီးကစေဗီကိုကာလီကန်စီးပညာကောလိပ်ကိုဆက်တက်ဖို့ပယ်ချခဲ့ပြီးကျုပ်ကိုလည်းကျောင်းကနေတက်လာနာဖို့ပြစ်တံပေးခဲ့တယ်။စေဗီဆေဗာရာဂျန်နဲ့ရှီဘာကူမာတို့ကငါကိုလုံးဝမချေနှက်ခဲ့ကြဘူး။ဒါကြောင့်တညမှာတော့သူတို့၃ယောက်က
အခန်းဆောင်ရာဂမန်နဲ့ပေါင်းပြီးခန္ဓာဗေဒခန်းမတွေမှာကျုပ်ကိုရိုက်နှက်ပြီးဖော်မလင်တွေဖြန်းပြီးကျုပ်ကိုခွဲစိတ်မှုတစ်ခုလှုပ်ဆောင်ခဲ့ကြတယ်။အဲ့ဒီကကျုပ်ရဲ့မွေးနေ့ပေါ့ပြီးတော့မူဝေမေမျောနေတဲ့ကျုပ်ကိုကားစီးနဲ့တင်ပြီးရှီဗာကူမာနဲ့ဆေဗာရာချန်တို့ကကားပေါ်ကနေဆင်းသွားခဲ့ကြတယ်။ဆေဗီကအက်ဆီဒင့်တစ်ခုဖြစ်အောင်လှုပ်ချန်ခဲ့ပြီးအဲ့မှာပဲကျုပ်လည်းကိုမာဝင်သွားခဲ့တယ်လို့သူနဲ့ခရစ်နာဒါစတိုရဲ့ဇာတ်ကြောင်းတွေကိုပြောပြနေခဲ့ပြီးအလက်ဇန္ဒားကကျုပ်ကဆရာဝန်ကောင်းတစ်ယောက်သိပ်ဖြစ်ချင်ခဲ့တာ။ဒါပေမဲ့ခရစ်နာဒါစလိုပဲကျုပ်ရဲ့ဘဝကလည်းအဲ့ဒီမှာပဲထာဝရပြီးဆုံးသွားခဲ့တယ်။ကျုပ်ကိုမာနဲ့ဆေးရုံမှာရှိနေခဲ့ချိန်မှာပဲဆေဗီတို့ကကျောင်းကလူတွေကိုစီအောင်ပြီးအဲ့ညာကကျုပ်ကမူးနေပြီးသူတို့ကိုအတင်းခေါ်လို့ဒီလိုဖြစ်ရတာပါဆိုပြီးလိမ့်ညာထွက်ဆိုခဲ့ကြတယ်။ရှလနေပါလား။ကျုပ်ကကိုမာနဲ့မိမျောနေခဲ့ရတယ်။ဆရာဝန်ကြီးတွေကကျုပ်မေကိုလက်လျှော့လိုက်ပုံနဲ့ပြန်ကောင်းလာမှလည်းမဟုတ်တော့ဘူးလို့ပြောဆိုခဲ့ကြတာကိုစူဂျာကကြားသွားခဲ့တယ်။သူမှလည်းစိတ်သက်တွေအရန်ကြသွားခဲ့တယ်။တရဆရာဝန်တွေကကျုပ်ရဲ့ကိုယ်ပေါ်မှာတက်ဆင်ထားခဲ့တဲ့အထောက်ပံ့ပစ္စည်းတွေကိုဖြုတ်လိုက်ဖို့နဲ့ကျုပ်မေကိုလည်းစိတ်လျှော့လိုက်ဖို့ပြောဆိုနေတာတွေကိုကြားသွားခဲ့ရတဲ့စူဂျာကအိမ်ပြန်လမ်းမှာပဲကားတိုက်ခံပြီးသူ့ကိုယ်သူတတ်သိသွားခဲ့တယ်။သူကငါ့ကိုချစ်တဲ့ချစ်တွတ်အာဇာနီတယောက်လို့စည်းသေးသွားခဲ့တယ်။သူသေသွားတာကိုလည်းငါသိမနေခဲ့ဘူးလို့ပြောဆိုနေခဲ့။ငါတို့ရဲ့ချစ်ဆက်လန်းလေးကအရန်ကိုရိုးတယ်မဟုတ်လားဩဇလာလို့အလက်ဇန္ဒားကဝမ်းနည်းစွာနဲ့ပြောဆိုနေခဲ့ပါတယ်။လက်စန္ဒာကကံကြမ္မာဆိုတာကတခါတည်းရန်ရန်ကိုရက်ဆက်လုံးနဲ့ဩဇလာငါချစ်သူရဲ့ဝိညာဉ်ခြုံငိမ့်သွားတဲ့နေ့မှာပဲငါကပြန်လဲမွေးဖွားဖို့ဖြစ်လာခဲ့ရတယ်။ဘာလို့လဲ?ဘာလို့ငါ့ကိုသိဆုံးခွင့်မပေးတာလဲ?ကိုမာဝင်နေခဲ့တဲ့ငါရဲ့လက်တွေမျက်လုံးတွေကပြန်လဲလှုပ်ရှားလာနိုင်ခဲ့တယ်။ဒီလိုနဲ့ငါမေကငါ့ကိုတာမန်ဘွားကိုပြန်ရဖို့တူးဦးသီးသောအနီးကပ်ပြုစုခဲ့သူပေါ့။ဒီလိုနဲ့ငါလည်းတဖြည်းဖြည်းနဲ့ပြန်ကောင်းလာခဲ့တယ်။ဒါပေမဲ့ငါရဲ့မှန်ညာတွေကိုတော့လုံးဝဆုံးရှုံးခဲ့ရတယ်။အဲ့နောက်ပိုင်းငါရဲ့တူးသီးသောအားပေးဖို့မိကလည်းဆုံးသွားခဲ့လေမိပါမယ်မှတ်ညံမယ်ဘဝနဲ့ဦးတီချမ်းမရှိတဲ့လောကပင်လယ်ထဲမှာငါတယောက်တည်းမျောနေခဲ့ရတယ်ဒါပေမဲ့လွန်ခဲ့တဲ့3နှစ်လောက်က TV စီစဉ်တစ်ခုမှာခရစ်နာဒါစ်နဲ့တွဲဆုံမေးမြန်းလုပ်တဲ့ program တစ်ခုကိုချီရှုလိုက်ရပြီးအဲ့ပွဲမှာဖွင့်ပြခဲ့တယ်ခရစ်နာဒါစ်ရဲ့တခြင်းတန်ကိုကြားလိုက်ရတဲ့အချိန်မှာတော့ကိုမာဝင်ကလေးကမမှတ်မိတော့တဲ့ကျုပ်ရဲ့တိတ်ကဖြစ်စဉ်တွေကိုအကုန်လုံးကိုပြန်မှတ်မိသွားခဲ့တယ်ကျုပ်ပထမဆုံးစူဂျာကိုသတိရသွားခဲ့ပြီခရစ်နာဒါစ်ကိုလည်းတွားရောက်တွေ့ဆုံခဲ့တယ်။အဲဒီနောက်မှာတော့ကျုပ်နဲ့ခရစ်နာဒါစ်တို့ကပြင်ဆင်မှုရှေ့ကြီးတစ်ခုကိုလှုပ်ဆောင်ခဲ့ကြတယ်။လူတွေကိုငှားပြီးတော့ပတ်စံတွေကိုလည်းအများကြီးတုံးခဲ့ရတယ်လို့ပြောဆိုရှင်းပြခဲ့တယ်ကဩစလာကဒေါက်တာဆေဗီကိုတတ်ဖို့လုပ်နေတော့မင်းသားတစ်ခုခုဖြစ်ခဲ့မယ်ဆိုရင်ကဘာကြီးကအမှန်တရားကိုသိရဖို့လူတယောက်လောက်တော့ရှိနေဦးမှာရမယ်။ဒါကြောင့်မင်းကခရစ်နာဒါစ်ကိုကြိုတင်ပြီးအញ្ញံခံခိုင်းခဲ့တာမဟုတ်လားလို့မေးမြန်းခဲ့တဲ့အခါလက်စန္ဒာကငါတို့ဆုံရှုံရခဲ့တာတွေကငါတို့ချစ်ရတဲ့အဖိုးတန်တဲ့လူတိုင်းကိုပဲမဟုတ်လားဒါကိုမင်းကလူတိုင်းထက်ပိုပြီးနားလဲမယ်ထင်တဲ့ဩစလာလို့ပြောဆိုခဲ့တာကြောင့်ဩစလာဟာဇနီးနဲ့သမီးကိုရုပ်တရက်ပြန်ပြီးတော့သတိရသွားခဲ့ပါတယ်ဩစလာကမင်းကရန်သူတွေရဲ့တားသမီးတွေကိုပြစ်မှတ်ထားခဲ့ပေမဲ့အမေရိကန်ကိုရောက်နေတဲ့ CV ရဲ့သမီးကိုတော့ချမ်းသာပေးခဲ့တယ်နော်မင်း CV ကိုပြီးချင်တဲ့အဖြစ်တန်ကဘာလဲလို့မေးတယ်ကလက်စန္ဒာကမင်းတို့ကဲတယ်မို့စူးစမ်းနေတဲ့ဒေါက်တာဆေဗီကတကယ်တော့တရားတဲ့သူတယောက်တော့မဟုတ်ဘူးငါတို့ရဲ့ကန်ဆိုးမှုတွေတာဝန်ရှိတဲ့လူတွေကိုမင်းတို့ကမဖမ်းပေးနိုင်ခဲ့ဘူးဘာလို့လဲဆိုတော့မျက်မြင်သက်သေနဲ့သဲလွန်စားတွေရှိမနေလို့ပဲဒါပေမဲ့အခုတော့သူတို့တွေအားလုံးကပူဆွေးငိုကြွေးနေကြပြီဒီလောက်ဆိုရင်ငါ့အတွက်တော့လုံလောက်ပါတယ်အ ਨੇ ဆုံးတော့မင်းတို့ငါတို့တွေရဲ့ဇက်ချောင်းကိုလည်းသိရှိသွားခဲ့တာပေါ့လို့ပြောဆိုရင်ဒေါက်တာဆေဗီနဲ့သူတွေးခွင့်ရမလားလို့ရဲတပ်ဖွဲ့ထံကိုတောင်းဆိုခဲ့တဲ့အခါမှာတော့ရဲတွေကလည်းခွင့်ပြုပေးခဲ့ပါတယ်ဒေါက်တာဆေဗီကိုတွေ့တဲ့အခါအလက်ဇန္ဒားကမင်းကိုကြောင်းကားထုတ်တော့ဆရာကဘဲတက်ရှိလူကမှခွဲထားမသုံးရဘူးလို့ပြောခဲ့တယ်။ဒါကိုမင်းကမှုကင်းခွဲစိတ်ဌာနတဲကိုဝင်လာပြီးအလောင်းတွေကိုခွဲစိတ်ကြော်ကြတဲ့မှုကင်းခွဲစိတ်သူတယောက်ဖြစ်လာခဲ့တယ်။အခုပင်ဆင်ယူတဲ့နောက်တစ်ပတ်လောက်ဆိုရင်ကိုရိုင်းရေးအထုပ်ပတ်တိစာအုပ်ကိုတော့ထုတ်ဝေတော့မယ်။ဂုံယူပါတယ်လို့ပြောဆိုခဲ့ရင်အက်ဆီဒင့်နဲ့လာပေါင်းများစွာကိုမာဖြစ်နေခဲ့တဲ့ငါးစီကိုမင်းတို့၃ယောက်ထဲကတယောက်လောက်တောင်သတင်းလာမမိခဲ့ဘူး။ခရစ်နာဒါစ်တယောက်ဘာဖြစ်သွားလဲဆိုတာမင်းတို့ကမစုံစမ်းခဲ့ကြဘူးအပြစ်နဲ့နောင်နာကိုမခံစားရတဲ့သူတွေကဒီကဘာမှာကြောက်စရာအကောင်းဆုံးသောလူတွေပဲဘလို့ပဲကြိုးကင်မို့လို့လို့ဘလို့ပဲလိမ့်လိမ့်ဥတွေကမင်းတို့ကိုလာကူညီပေးခဲ့ရင်တော့ငါတို့ကိုတေလူမျိုးပါဖြစ်အောင်လုပ်ခဲ့တဲ့အပြစ်ကနေတော့မင်းတို့ဘလို့မှရှောင်ပြေးလို့မရစေရဘူးလို့ပြောဆိုခဲ့တယ်ခါဒေါက်တာဆေဗီကမင်းမသိဘူးလားဖခင်ကတယောက်ယောက်ကောင်းစားဖို့အတွက်တခြားတယောက်ကိုရိမ်းရအောင်လဲလုပ်ပေးခဲ့တယ်ဆိုတာကိုဒီနေ့မှငါကမင်းရဲ့အရှိမသက်ရှိထင်ရှားထိုင်နေတယ်။ဒါကတရားမျှတမှုနဲ့ဖျားကငါရဲ့ဘက်မှာရှိနေလို့ပဲလို့မထီမဲ့မြင်ပြောဆိုခဲ့တဲ့အခါအလက်ဇန္ဒားကအေးပေါ့လေဖျားကငါနဲ့ဒီကကံမကောင်းတဲ့လူဟာတယောက်ကိုစွန့်ပစ်ထားတာကြာပါပြီ။ဒါပေမဲ့ငါတို့ကိုကယ်တင်ပေးနိုင်မယ်။နတ်ဆိုးလို့လူကလည်းပေါ်လာနိုင်တာပဲမဟုတ်လား။
အဲ့လိုနေကြရင်သူကနတ်ဆိုးရဲ့လမ်းစဉ်ကိုပဲရွေးချယ်ရလိမ့်မယ်လို့ပြောဆိုခဲ့တဲ့အခါဒေါက်တာဆေဗီကဘာပဲဖြစ်ဖြစ်မင်းသားငရဲကိုသွားဖို့ပြင်ဆင်ထားပါလို့ပြောဆိုရင်ပြန်မယ်အလုပ်မှာဒေါက်တာဆေဗီကအိုစလာသူ့အသက်ကိုကယ်တင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ကြောင်းပြောဆိုခဲ့တဲ့အခါအိုစလာကအမှန်ကခမားကတည်ဖို့အတွက်ထိုက်တန်တဲ့သူပဲအခုလိုမတည်တာကိုပဲကျုပ်ကဝမ်းနေနေတာလို့တုံ့ပြန်ခဲ့တဲ့အခါဒေါက်တာဆေဗီကလည်းမင်းစိတ်ပြတ်သွားတာကိုတော့စိတ်မကောင်းဘူးအိုစလာလို့ရီးသက်သက်ပြောဆိုရင်ထွက်ခွာသွားခဲ့ပါတော့လေဒီလိုနဲ့တပတ်အကြာမှာတော့ဒေါက်တာဆေဗီကသူ့ရဲ့ကိုယ်တိုင်ရေးအထုပ်ပတ်တီစာအုပ်တွေမိတ်ဆက်ပွဲအခမ်းအနားမှာအမှားစကားကိုတက်ရောက်ပြောကြားနေခဲ့စင်ပါပဲအဆိုပါစာအုပ်မိတ်ဆက်ပွဲကိုတက်ရောက်နေခဲ့တဲ့စုံတော်ကြီးအိုစလာထံကိုမူကင်းဆရာဝန်ကြီးထံကဖုန်းဝင်လာခဲ့ပါမူကင်းဆရာဝန်ကြီးကအာရုတ်သိဆုံးခဲ့တော့ကသူ့ရဲ့လေဘင်းနာကခွဲစိတ်မှုမလုပ်ခင်အမှတ်သားလုပ်ခဲ့တဲ့မှင်ပြကိုမင်းကတန်တရားဝင်နေတာမဟုတ်လားငါတို့အိမ်မင်းကိုဟိုက်ဒရာဘတ်ကိုပို့ပြီးစစ်ဆေးလိုက်တာအခုတော့အပြေရလာခဲ့ပြီအရာကရိုးရိုးမင်မဟုတ်ဘူးအိုစလာတကယ်တော့မီးသလင်းပြပဲအဲ့ဒီမှာအာဂါလို့ခေါ်တဲ့ဓာတုတစ်မျိုးကိုလည်းတွေ့ထားတယ်ပြောချင်တာကဘက်တီးရီးယားဝင်းမြူဖို့အတွက်ဂျားကန်တစ်ခုပဲလို့ဖုန်းပြောနေခဲ့တဲ့အချိန်မှာပဲစင်ပေါ်မှာမိတ်ဆက်စကားပြောနေခဲ့တဲ့ဒေါက်တာဆေဗီရီယားချောင်းတွေဆိုးလာခဲ့ပြီဒီရင်းနေရာဖြစ်နေတာကိုအိုစလာတယောက်တွေ့မြင်နေခဲ့ရပါတယ်မူကင်းဆရာဝန်ကြီးကအဲ့ဒီဘက်တီးရီးယားကရှားပါပြီးတော့တေစီလောက်တဲ့အရာတစ်ခုပဲအဲ့ဒီပိုးဝင်သွားခဲ့တဲ့လူတယောက်ရဲ့ရှင်တန်ချင်က9ရက်အတွင်းပဲနှလုံးကြွက်သားတွေရောက်ပြီးရုတ်တရက်နှလုံးမောဖောက်တာတွေဖြစ်လာလိမ့်မယ်လို့ပြောဆိုခဲ့တာကြောင့်အိုစလာကဖြည့်ဆည်းရှိလာလို့မင်းမြန်ခဲ့တဲ့အခါမူကင်းဆရာဝန်ကြီးကမရှိဘူးအိုစလာကာဝယ်ဆေးကမရှိသေးဘူးတေဆုံးဖို့ကလည်းတရားရာဂိုင်းနှုံးမယ်လို့ပြောဆိုနေခဲ့ချိန်မှာပဲစင်ပေါ်မှာရှိနေခဲ့တဲ့ဒေါက်တာဆေဗီတယောက်ကတော့ရုတ်တရက်လဲကျတေဆုံးသွားခဲ့ပါတော့တယ်အဲ့နောက်ပိုင်းမှာဆေဗာရာဂျန်ရဲ့ဇနီးတဲ့ဟာအပြစ်မှန်တွေကိုသိရှိလိုက်ရပြီးနောက်ဆေဗာရာဂျန်ကိုထားပြီးထွက်သွားခဲ့တယ်လို့တေဆုံးသူစာကြည့်မွန်ရဲ့အဖေဖြစ်သူအရသမားရာဂမန်တယောက်လည်းရက်တွေအလွန်ကျွံတောက်ပြီးတေဆုံးသွားခဲ့ရပါတယ်ကာဒစီနဲ့ပျောက်ဆုံးနေခဲ့တဲ့တေဆုံးသူနာဗင်ရဲ့အဖေဖြစ်တဲ့ဒေါက်တာရှီဘာကူမာကိုလည်းလမ်းဘေးတနေရာကသူ့ရဲ့ကားပေါ်မှာပဲတေဆုံးနေခဲ့တာကိုတွေ့မြင်ခဲ့ရပါတော့တယ်ဒေါက်တာအလက်ဆန်ဒါနဲ့ခရစ်စနာဒတ်စ်တို့လည်းထောင်ချသွားခဲ့ရပါတယ်တရက်မှာတော့အိုစလာကသူ့ရဲ့ဇနီးနဲ့သမီးကိုတပ်ဖြတ်သွားခဲ့တဲ့တရက်ခံဖြစ်သူဗီနီတို့ထုံးစံအတိုင်းစားကောင်းတောက်ဖွဲ့ရာတွေနဲ့ထောင်ကိုရောက်လာခဲ့ပြန်ပါတယ်အဲ့ဒီချိန်မှာပဲထောင်ထဲမှာရှိနေခဲ့တဲ့အလက်ဆန်ဒါခရစ်စနာဒတ်စ်တို့ ਨੇ တွေ့ဆုံခဲ့တဲ့အခါအလက်ဆန်ဒါကအိုစလာမင်းငါကိုမိကုံးတစ်ခုမေးဘူးလေဒေါက်တာဆေဗီရဲ့သမီးကအမေရိကန်မှာရှိနေတာမင်းပါလို့မတက်ခဲ့တာလဲဆိုတာလေအရာတွေအတွက်မင်းကိုငါကအဖြစ်တော့ပေးမယ်လို့ပြောဆိုခဲ့ပြီးငါပါလို့သူ့ကိုမတက်ခဲ့လဲဆိုတော့မင်းအတွက်မို့လို့ပဲမင်းအကုန်လုံးကိုစွန့်ပစ်ပြီးတော့လက်မိုင်မချခင်မင်းကိုငါတို့ကိစ္စအတွက်စုံစမ်းစစ်ဆေးရရှိနေတဲ့ငါတို့ကလိုချင်ခဲ့တာဘာလို့လဲဆိုတော့ငါတို့ပြောချင်နေတယ်အချောင်းရတွေကိုမင်းလို့လူကပဲအမှန်တရားကိုဖော်ထုတ်ပေးနိုင်မှာမို့လို့ပဲမင်းနဲ့ငါတို့ကတွေ့ဖို့ကိုကံကပါလာခဲ့တာငါတို့တွေဆက်ပြီးတော့လဲတွေ့ကြတာပေါ့လို့ပြောဆိုရင်ထွက်သွားခဲ့တယ်အလက်ဆန်ဒါကအယိုးကျွင်းကြံအိုစလာအယိုးကျွင်းကြံဆိုတဲ့ထူးဆန်းတဲ့စကားကိုပြောဆိုသွားခဲ့ပါတယ်ဗီနီကအိုစလာကြွေးတဲ့အစားတောက်တွေကိုစားနေဆရာမလာတော့ဘူးလို့မှတ်နေတာစောစောကဆရာအမှုတစ်ခုနဲ့ဖမ်းလိုက်တယ်တရက်ခံနှစ်ယောက်ကိုတော့တွေးလိုက်သေးတယ်လို့ပြောဆိုနေခဲ့ချိန်ပါပဲအိုစလာကငါမိမနဲ့တပီးဗမာလေးလို့မေးလိုက်ကြကြောင်းဗီနီကကျွန်တော်ခဏခဏပြောပါတယ်ကျွန်တော်ဘာကူမှမမမိတော့ပါဘူးလို့ပြောဆိုခဲ့တဲ့အခါအိုစလာကငါမင်းကိုဒီတစ်ခါမေးတာကငါမိမနဲ့တပီးကိုဗမာမြုပ်ထားလဲလို့မေးနေတာမဟုတ်ဘူးသူတို့အခုဘယ်နေရာမှာလဲဆိုတာကိုမေးတာလို့ပြောဆိုလိုက်တဲ့အချိန်မှာအိုစလာကြွေးတာကိုစားနေခဲ့တဲ့ဗီနီရဲ့လှုပ်ရှားမှုတွေကရုတ်တရက်ငြိမ်သက်သွားခဲ့ပါတယ်မင်းကားနောက်ခန်းထဲမှာငါစနီးနဲ့တမီးရဲ့သွေးစွန့်နေတဲ့ဝက်စားနဲ့သွေးတွေကိုတွေ့ခဲ့ရတယ်ဒီရန်လေးစစ်ဆေးချက်ရသွေးတွေကငါမိမနဲ့တမီးရဲ့သွေးဆိုတာကိုအတီးပြူတယ်ဒါပေမဲ့ဘသူမှသတိမပြုမိတာကကီရာလာကရဲတွေစစ်ဆေးဖို့မင်းနေတာကအယိုးအကျွင်းကြံပဲမင်းကတမီးနဲ့စနီးကိုတတ်ခဲ့တော့ကအသုံးပြုခဲ့တဲ့တောခုတ်ဓာကြီးကိုမင်းဘလောက်ပဲစစ်ဆေးနောက်ဆုံးဓာတုဆေးတွေနဲ့ပဲစစ်ဆေးအယိုးအကျွင်းကြံကတော့ကြံနေရမှာပဲဒါပေမဲ့ငါရဲ့မိသားစုကိုတတ်ခဲ့တဲ့မင်းရဲ့တောခုတ်ဓာကြီးမှာအယိုးအကျွင်းကြံဆိုလို့တမုံတော့မတွေ့ရဘူးဆိုတာငါရဲ့လူတွေကိုစစ်ဆေးခိုင်းပြီဒေချာတာကငါမိမနဲ့တမီးကပိုင်ပိုင်ခုတ်ထည်အသက်ခံလိုက်ရတယ်ဆိုတာမဟုတ်ဘူးဆိုတာသိကြတယ်ဒါတွေကမင်းဆုံးဖြတ်ချက်နဲ့မဟုတ်ဘူးဆိုတာလည်းငါကသိတယ်ဒါပေမဲ့ဘသူကမင်းကိုခိုင်းပြီးငါရဲ့မိသားစုကိုဒီလိုမျိုးလှုပ်ခိုင်းခဲ့တယ်ဆိုတာကိုတော့မင်းသိတယ်မဟုတ်လားဒီကိစ္စတွေရဲ့နောက်ွယ်ကဘသူလဲငါကိုပြောပြစမ်းလို့ပြောဆိုခဲ့တဲ့အခါဗီနီကတိတ်ဆိတ်ငြိမ့်သက်နေခဲ့ရင်မှရုတ်တရက်ရှီမောလိုက်ကနောက်ဆုံးတော့ဆရာကသိရှိသွားခဲ့ပြီပဲဒီလိုအချိန်ကိုစောင့်နေခဲ့တာကြာပြီဆရာကကျွမ်းကျင်တဲ့စုံတော်ကြီးပဲမဟုတ်လားဒီလောက်တော်နေရင်လဲကို့ဘာသားကိုရှာလေဆရာဘလို့ရှာမလဲကြည်ကြတာပေါ့လို့ပြောဆိုခဲ့တဲ့အခါအိုစလာကပြုံးနေခဲ့ပါတော့လေအိုစလာရဲ့အတွေ့အထဲမှာတော့အလက်ဆန်ဒါပြောသွားခဲ့တယ်မ
mene ngaru riga tui bu kengu palaja lah. Ngaru ri sabi lo le tui jara bo surai sega. Dauda CBA temiga Amerika ma sini dah. Palu matakele surari gu tui to nige selang liga le pisong tua ge baru le. Nauya tui male dilu sakagong ni rigu rika piulo tensa pido ma pilo. Cenaru ye rika bau chene gu sakrali piulo pido bau no. Sakali gu chenbi cishu gere tua cishu tuwe temai.